Kan along be then I suddenly on no. Then I'm Sunday came out, the eye pension be the Piasha. The mother that down in your so with a chico bozo, whom your man shop crouch abazo. Namo Tata Bhagavato Arahato Namo Tambo Tata Namo Tata Bhagavato Arahato Namo Tambo Tata Namo Tata Bhagavato Arahato Namo Tambo Tata Tinandu Tinandami Alo Minglaba Dinit Natong Nasabi Sanalabai Sanaye Sanine Widodime Dudia Sen Sao Samina Tia Fonesako we Bawa the go bionida Era Sabian Biobimeno Ballin Tinsha on to go Pansimo Mesopia bowing a Beni Yata Yahanda Bogo Mia Peter Urus and Bogo de Tegalebe a Beni Yara Shide Eri Bogo de Pansin and the Gori Mumu Shide Tema Bono go Awi Bawa Awi Bada Tinsha on Biara Pero the good less without Dua Shimbia Bibare Paul and Tinsha on the go Pansin Awi Bawa Suraha a might mount Pinny Messon a limb on Pansina. Hongwene, Hinne, Wimbo on, Ballin on, Loda, Matinshayin, Tinsha on, Pulodago, Suludava. The Goshiha, Hongwene Dago, Dreaming Dinner Soye. Goimashidago, Dreaming Jin, Coco Pipi, Dumiago Pipi, Pulo Pandi Dinner Soye. De Paraga Zango, Pramazon Wenzame, a Benyan Tonsan Babe. A chicken Wenzame, Pajale Suro, Uzano Zanwezade chain, Powenzade chain at Lue in Bono, Janet Chenima, Kama said with Pinida, Bebonda Pipino, Bebonda Pipi, Bonem Sam was never signed. Ajal Kama Sega, Bones and same you. Kama we bet Dani, can done sign. Kama Kriyaga Yana signed, Kama Kuto Sui, Anon signed. Esurobia Yana Bogo Pini de Swindama, Kama Kriya say a Pita Suroli, Chende Sensega Pim Nebu. Esuro Kama Sego Piama, Tomo Ayamo Piama, Kama Sego Piet, Kama Sego Yatsura, the Chabiramo, Ayamo Yakana. Tudu Gugo Be, we don't miss in Nanakan Sha go Shinidoli, Pia Pipi, Aria Pipi, Bello Bogo Mio Pipi, Mini Johnny Mabe. Mini Johnny the Bogo Diaga, Kong my Bianari, the go pensionary Lolo, Mayao, Arajadua, Balobia Leswe, Shabiare. Shabi Zango, Winzara. Arao Bacos and Paraga and San, Papilo Paragalo, Biora Leso, a chicken Winzara Molo. A Benya Yapo Doe, a chicken Winzade, Zango, Paraga and San Lucore. Elo Winzade Kamalebe, Pessimens and Winzara Mu. Peter, Eddie Bargazama Tabida, Amawa, Lindsay, Hongwanida Yaga, Hinlin Winzy, Matinsha Yaga, Tinsha Pisilo, Brigand Bua made. Brigand Busuraga a daytime Zo Bura Babe, Datana Witty. Takama. On the cuckoo, Bula B Suranea, Paloma Zamapin at all. Wasn't no a get Gadakore, Tamadi, such in bed go Chimezwin. Kame Sanda Raga Papria. Kama Ayon di Tamadigo, Piesi Zide. Ten of you said Tamadi Shine Kama Ayon Shibo. As it was
ဇံဝင်စားတာဟုတ်တာမှန်ပေမဲ့လို့သူဖြစ်ချင်တာကဇံမဟုတ်ဘူးလေတကိုးအရာကိုအဲ့ဆိုရင်ဘာလို့ရလဲအာယုံပြန်ပြရတယ်အာယုံပြန်ပြတာကိုဘာခေါ်လဲဆိုတော့ကာမလို့ပြန်ခေါ်တယ်အဲ့ဆိုရင်ဇောကဇံနေပြီးတော့ကာမပြန်ကူးသွားတယ်ဝင်ကဆလနာဝင်ကုတ်ပိစေတာမနောဒွါရဝိဇံကာမဇော9ကြိမ်ပရိကံဥပ္ပဇ္ဇနုလုံးကိုတွက်ဖို့မဟုတ်ဘူးနော်ကာမဇော9ကြိမ်ဒါပေမဲ့ဘုံရအကြိုင်းမဖြစ်ဘူးဘုံကြပြီးတာနဲ့တခါနောက်ထပ်ပါရဂဇက်ကိုတခါပြန်ဝင်စားပါတဲ့ဘာဖြစ်လို့လဲအဘိညာဉ်လုံးမဲ့ပုဂ္ဂိုလ်တရားဟာလာဟင်းလင်းဖြစ်အောင်လုံးမဲ့ပုဂ္ဂိုလ်တရားဟာအာယုံစိုက်နေလို့မရဘူးအာယုံပြုတ်နေလို့မရဘူးဇံကိုပြန်ဝင်စားမှကိုရတာအဲ့ဒါကြောင့်ဇံကိုပြန်ဝင်စားလိုက်တဲ့အဲ့ဆို3ချက်ပြီးသွားပြီနောက်ဆုံးချက်ရောက်မှတော့အဘိညာဉ်ကဘယ်လိုလုပ်မှာဟုတ်အဋိဋ္ဌံစိတ်ဖြစ်တာနဲ့တပြိုင်တည်းအဋိဋ္ဌံထားတဲ့အတိုင်းအမှောင်ပြောက်ပြီးတော့အလင်းရောက်လာပါရောတဲ့အဲ့ဒါအဘိညာဉ်ဝေကြည့်ပဲဟောင်းကွယ်နေတဲ့ရာဟင်းလင်းပွင့်လာမယ်မထင်ရှားတဲ့ရာထင်ရှားပေါ်လွင်လာမယ်အဝေးမှာတည်တဲ့ပုဂ္ဂိုလ်ဟာမိမိကိုမြင်နိုင်လာမယ်တဲ့ဘလောက်ဝေးဗျာမြင်နေရမယ်ပေါ့မိမိကိုယ်တိုင်ကလည်းပဲအဝေးမှာရှိတဲ့သူကိုထင်ရှားမြင်နိုင်ပါရောဒီလိုမျိုးတကူဖန်ဆင်းမှုကိုပေါ်လွင်ထင်ရှားအောင်လောက်တာဟာအာဝိဘာဝတကူလို့ခေါ်ပါတယ်တဲ့ဒီတကူနဲ့ပတ်သက်ပြီးအပြောသာရှိတာလားအလုပ်ရောမရှိဘူးလားသက်သေပြเสียရောမရှိဘူးလားမေးเสียဖြစ်တယ်ရှိပါတယ်ဗျာတဲ့ကံကြီးမြတ်စွာဘုရားရှင်လည်းပဲပြခဲ့ဖူးတယ်မြတ်စွာဘုရားရှင်ဟာအနာတပိန်တထေကြီးရဲ့သမီးဖြစ်သူသုလသုဘတ္တရဲ့ပင်ဖေချက်ရတာဝတိမြို့မှာ9ယူဇနာဝေးကွာတဲ့တာကိတမြို့သို့ကြွားချီတော်မူတဲ့အချိန်ကဒီအာဝိဘာဝတကူကိုထင်ရှားပြတော်မူခဲ့ဖူးပါတယ်တဲ့အဲ့ဒီချိန်ကတာကိတမြို့သူမြို့သားများတာဝတိမြို့သူမြို့သားများကိုမြင်အောင်တာဝတိမြို့သူမြို့သားများကလည်းပဲတာကိတမြို့သူမြို့သားများကိုမြင်အောင်အဋိဋ္ဌံထားတယ်တဲ့ဘလောက်အိုးစရာကောင်းတမျိုးနဲ့တမျိုးနီးနီးလေးလို့ပဲအနားမှာထိုင်နေသလိုကိုမြင်အောင်ဖန်ဆင်းပေးတာတာကိတမျိုးရဲ့အလေကိုရောက်တဲ့အခါတဲ့ဝိသကြုနတ်သားဖန်ဆင်းထားတဲ့ပြတ်သက်ဆောင်ကြောင်းရင်ပြန်ထက်မှဆင့်သက်ပြီးမြေကြီးနှစ်ချမ်းကိုခွဲပြီးအဝေစီငရဲတန်အောင်ကောင်းကင်ကိုနှစ်ဖြာခွဲပြီးဗြဟ္မပြည်တက်အောင်မြင်စီတော်မူခဲ့တယ်ထူဆန်းလိုက်တာလူပြည်မှာရှိတဲ့လူချင်းချင်းလည်းပဲဘလောက်ဝေးအနားမှာတည်နေသလိုမြင်ရတယ်တဲ့မြေကြီးကိုနှစ်ချမ်းခွဲပြလိုက်တဲ့အခါမှာလည်းပဲအဝေစီထိမြင်ရတယ်တဲ့ပြီးတော့ကောင်းကင်ကိုခွဲလိုက်တဲ့အခါမှာလည်းပဲဗြဟ္မပြည်တွေမြင်ရတယ်ဒါကတော့ဗျာဘုရားရှင်တကူလှုပ်လိုက်လို့ပေါ်တဲ့အရာမျိုးပေါ့နော်ထူးထူးဆန်းဆန်းပုံကိုယ်တရားရှိသေးတယ်နော်ကြုံရင်သွားကြည့်လို့ရတယ်အခုတော့မဟုတ်သေးဘူးအရိမက်တရားဘုရားအရိမက်တရားဘုရားပွင့်တဲ့အခါမှာတကူပြားစရာမလိုအော်တိုဝိဝရဏခေါ်တယ်ပွင့်နေတာတဲ့အပေဘုံသားတွေရောအပေဘုံသားဆိုဦးဇင်းတို့တွေးနေရတာလေတရိษံလောက်ပဲတွေးရတာရဲ့တရေတွေကိုမတွေ့ဘူးအတူတကမတွေ့ဘူးငရဲဆိုအဝေးကြီးမမြင်လို့မယုံကြတာလေဒီတိုင်းပဲသိပြီးတဲ့နောက်ကောင်းတဲ့ပုံကိုယ်တွေကကောင်းတဲ့ပုံရောက်တယ်ဆိုတော့ဖြစ်နိုင်လို့လားဘာဖြစ်လို့မမြင်လို့နိုင်ရန်ချားနေတယ်ဟိုဘက်ကဘာအတမ်းမှမကြောက်ဆိုတော့လေဟိုဘက်မှာလူမရှိပဲထင်တာသွားကြည့်မှလူတွေရှိပါလားအဲ့ဆိုနိုင်ရန်မချောက်မလုပ်တာလေဝိဝရဏဖွင့်ထုတ်လိုက်တာအဲ့ဒါကိုကအာဝိဘာဝလို့ခေါ်တယ်တော့တကုမို့လို့အာဝိဘာဝခေါ်တာပေါ့နော်အရိမက်တရားမြတ်စွာဘုရားပွင့်တဲ့နေ့ကစားပြီးတော့တဲ့ပွင့်တဲ့နေ့ကစားပြီးတော့အသက်လည်းကြည့်အောင်တသိမ့်နှမ်းမှာအဲ့ကြအရိမက်တရားမြတ်စွာဘုရားလက်ထက်မှာအပယ်ကြဆိုလုံးဝမရှိဘူးတဲ့အပယ်ကြဆိုမရှိဘူးတဲ့တနည်းပြောမယ်ဆိုအခုခေတ်စကားပြောဆိုဘာသာချတရားမှမရှိဘူးပေါ့အဲ့လိုပြောရမှာပဲသူကကိုယ်တော်လုပ်ကြတာလေနဲ့လည်းမယုံတော့ဘူးဘာဖြစ်လို့ယုံစင်မှမလို့တာမြင်နေရတာကြီးရောမမြင်လို့ယုံတာမြင်ရရင်မယုံတော့ဘူးသိတာ
အဲ့ဆိုမြန်မာလည်းမြင်နေရတယ်တဲ့။ကဲဘယ်လောက်ထူဆန်းတယ်လဲဗျာ။ပြီးတော့လေအဲ့ဒီမြစ်တရားမြတ်စွာဘုရားလက်ထက်မှာတဲ့နေလည်းမရှိဘူးလာလည်းမရှိဘူး။မြေရန်လင်းနေတာတဲ့။ရှင်ဘုရားဘလို့အိတ်မလဲ။မယွန်းစမ်းကြည့်ပေါ့လူပဲအိတ်ချင်လာမှာလေ။ထူဆန်းလို့နေကြောင်လာကြောင်အိတ်တာမှမဟုတ်ဘူးနဲ့။တမန်ကျက်ရှိနေလို့ဆိုအော်ညဆိုအိတ်ရမယ်။မယွန်းညမအိတ်နဲ့နေကြည့်လင်းနေလဲအိတ်မှာပဲလူက။ပင်မိုင်းအိတ်မှာပေါ့။အဲ့ဒါရှင်ဘုရားဘလို့အိတ်မှာလဲတဲ့။မေးကြတဲ့ကအလုပ်ကိုဘလို့လုပ်မမေးဘူးဘလို့အိတ်မှာလဲတဲ့စမေးပုံကလောပုံကလေဘယ်ဘဝလာကြလဲမသိဘူးပေါ့နော်ဥစ္စာကဘာမှတော့မှလေနော်ဝေနိုင်ငံည7နာသွားကြည့်လိုက်ည7နာနဲ့မတူဘူးနေ့7နာနဲ့တူနေရဘယ်လိုလုပ်မလဲဘလို့အိတ်ကြလဲအဲ့ဆိုလူပဲအိတ်မှာပေါ့ပင်မနိုင်ကြီးထူးဆန်းတာပေါ့နော်ပြီးတော့အဲ့ဒီခေတ်မှာလေယောဂလုံးဝမဖြစ်ဘူးတဲ့အဲ့ဆိုရင်စေကြောင်တက်เสียမလို့ဆရာမမလို့ nurse မလို့အခုခေတ်ဝါဒနာပါတဲ့ nurse တွေထမင်းငတ်ဖို့သာပြင်တာအချိန်ကြတယ်သူကထမင်းမစားခြင်းရင်အဲ့ဒါယောဂပဲတဲ့ဗျာထူးထူးဆန်းဆန်းအမလေးနော်တကိုးတဲ့အဲ့ဒါအရိမစ်တရားမြတ်စွာဘုရားရဲ့ဖြစ်ခဲ့တဲ့ပါရမီကြောင့်ရတဲ့အကျိုးပေါ့နော်အခုကတော့မြတ်စွာဘုရားကိုယ်တိုင်ကိုရမဘုရားအသက်တူတာဟိုးဗျတော်တော်လေးတော့မတန်ဘူးဗျဘုရားတည်းမှာအသက်တူဆုံးဘုရားလို့ပြောလို့ရတယ်တခြားဘုရားတွေလေအသက်2000လောက်နေရတယ်တန်တာပေါ့လေဖြစ်ခဲ့တဲ့ပါရမီနဲ့ကြည့်မယ်ဆိုရင်2000လည်းနည်းသေးတယ်ဗျနည်းဆုံး4သိန်းကျင်တဲ့ကဘာတသိန်းဖြည့်ရတာဗျာဟုတ်တယ်မလားအလုပ်ကိုလေဝန်ထမ်းဘဝနဲ့အသက်20ရက်နေဝင်တယ်240လောက်လုပ်ခဲ့တယ်ရာထုကပြုတ်ခွန်လေးမှာတိုးရဆိုမတန်ဘူးပေါ့စောစီတိုးတင်တာပေါ့နော်ဒီနေ့ရာထုတိုးမနေ့ကပြုတ်အဲ့လိုလဲဆင်းမပြေဘူးလေမတန်ဘူးလို့ပဲသူများတော့မသိဘူးဥစဉ်ပုထုဇဉ်တွေးနေတော့တွေးတယ်ကိုရမဖေကလုံးဝမတန်ဘူးအသက်တရားမှာတော့မှအပြစ်မနေရဘူး80ပဲနေရတယ်အဲ့ကြောင့်သူကတကူပြန်ယူရတာပြီးတော့မြတ်စွာဘုရားရှင်ကအဘိဓမ္မာတရားတော်ကိုဟောကြားတော်မူပြီးတာဝရိတနတ်ပြည်မှာလွတ်ပြည်သို့ဆင်းသက်တဲ့အချိန်ကလည်းပဲဒီတကူပြတော်မူခဲ့တယ်တဲ့သင်္ကတနဂုမှာသွားဆောင်နေရတာဗျာအဲ့မှာဝါဆိုတာကရှင်သာရိပုတ္တရာနဲ့သူရဲ့တပည့်900အဲ့ဒီတကူကိုမြင်ပြီးတော့လေလူတိုင်းဘုရားဖြစ်ချင်တယ်တဲ့ဘုရားစုပတ်တာပြောတာမဟုတ်တော့ဘုရားဖြစ်ချင်တာတဲ့ဟိုးဘုရားရဲ့တကူတော်ဘုရားရဲ့အသေးသိကြည်ညိုစရာကောင်းပါလားနော်ပြီးတော့မြတ်စွာဘုရားရှင်ဟာရေမြစ်အစုံစုံတကူပြတရားကိုပြတော်မူပြီးတာဝန်တနတ်ပြည်သို့3ဖွာချစ်နေလန်းခြေပြင်းမြေပြင်တစ်ဖွာယူကန်တို့တောင်ထိတ်တစ်ဖွာမြင်းမို့တောင်ထိတ်တစ်ဖွာမြေပြင်မှာယူကန်တို့တောင်ထိတ်ထိတစ်လန်းယူကန်တို့တောင်ထိတ်မှာမြင်းမို့တောင်ထိတ်ထိတစ်လန်းကြွချတော်မူပြီးစစ်ကြဝဠာတက်တော့မှနတ်ပြမှာပေါင်းတို့အားအဘိဓမ္မာဒေသနာတော်ကိုဝါတွင်3လပတ်လုံးဟောကြားတော်မူခဲ့တဲ့ဝါကြောပြီးအဘိဓမ္မာဒေသနာဟောကြားမှုပြီးဆုံးတဲ့အခါလူပြည်သင်္ကတ္တမြို့သို့ဇောင်းတန်း3သွန်နဲ့ဆင်းသက်တော်မူလာပါတယ်တဲ့အဲ့ဒါကိုလေခက်တော့ခက်ပါတယ်အဓိကတော့တတ္တတရားပါပဲတတ္တတဲ့အားနေတဲ့ပုံကိုယ်တွေကတော့လေအမျိုးမျိုးပေါ့နော်ပြောကြတယ်အဲ့ဇောင်းတန်းရဘယ်ရောက်သွားလဲပေါ့ချမ်းချမ်းဖန်ဖန်သူတို့ရဲ့ဖိုးဖွားသေးတာတော့မှကြားနေပြီသူတို့ဖိုးဖွားရဲ့အယိုးတွေကဘယ်ရောက်သွားလဲသူတို့အဖိုးဖွားရဲ့အဖိုးဖွားတွေကရောအယိုးတွေဘယ်ရောက်သွားလဲနာမည်ပဲကြံခဲ့တဲ့ကိစ္စကိုအဲ့ဒါကိုဇောင်းတန်းရဲ့ဘယ်ရောက်သွားလဲလို့မေးတဲ့လူကရှိသေးတယ်အဲတွေးပါပြီလေဘာလို့မှရွှေကုံဇောင်းတန်းတော့တစ်ခါလေမှရောက်တဲ့လူတွေကကြီးကျယ်နေလားမေးတာမျိုးရှိသေးတယ်ဇောင်းတန်းဘယ်ရောက်သွားလဲတဲ့အဲ့ဒါတကူကြောင့်ပေါ်လာတဲ့ဇောင်းတန်းတခြားကြောင့်ပေါ်တာမဟုတ်ဘူးအဲ့ဒီခါမှာမြတ်စွာဘုရားရှင်ကမြင်းမို့တောင်ထိပ်မှာရတော်မူပြီးအရှိလောကရကိုကြည်တော်မူတဲ့အခါအရှိလောကရတစ်ခုလုံးဟာအင်းလင်းပွင့်ပြီးတော့တပြင်းတည်းလိုထင်ရှားပေါ်လာတယ်တဲ့အဲ့ဒီလိုပါပဲအနောက်လောကရအမြောက်လောကရတောင်လောကရကိုလည်းပဲဟင်းလင်းပွင့်ပြီးတော့တပြင်းတည်းလိုထင်ရှားပေါ်လာတယ်မြေပြင်းလိုဖြစ်သွားတာပေါ့အဲ့ဒီနေ့မှာမြတ်စွာဘုရားရှင်ဟာလောကဝိဝရဏအာဝိဘာဝတကုကိုထင်ရှားပြတော်မူခဲ့တာပါတဲ့လူတွေဟာအထက်ကိုမော့မကြည့်ရပဲနတ်တွေကိုမြင်နိုင်တယ်နတ်တွေကလည်းပဲအောက်ကိုငုံမကြည့်ရပဲလူတွေကိုမြင်နိုင်တယ်မိမိတို့ရဲ့အသီးသီးရှေ့မှာအချင်းချင်းကိုမြင်နိုင်ကြတာပေါ့တဲ့
အဲ့ဒီတကူတွေကမြတ်စွာဘုရားရှင်ပြတော်မူခဲ့တဲ့အာဝိဘာဝတကူတွေပါပဲတဲ့အဲ့ဆိုမြတ်စွာဘုရားအဘေးမှာတရားတော်ကိုဟောကြားတော်မူပြီးတဲ့နောက်လူပြူဆင်းတဲ့အခါမှာဘာတကူပြတယ်လဲလို့မေးရင်ပြင်ထားပေါ့အာဝိဘာဝတကူဘုရားတကူပြတာမဟုတ်ဘူးနော်စောင်းနဲ့ဆင်းတယ်ပြောနေအောင်မှာအဲ့တကူပဲနော်နောက်ထပ်ခါခွေရှင်မောက်လန်မြတ်စွာဘုရားရှင်တာဝတိနတ်ပြည်သို့အဘိဓမ္မာတရားဟောကြားဖို့ကြွချီတော်မူတဲ့အခါမှာလူပေါင်းတို့ကမြတ်စွာဘုရားရှင်ကိုဖူးမြင်နိုင်ဖို့အတွက်ရှင်မောက္ကလံမထေရလည်းပဲဒီတကုပြခက်ပါသေးတယ်တဲ့မြတ်စွာဘုရားရှင်ရဲ့ရေမိအစုံဆုံးတကုပြတရားပြပွဲသို့စုဝေးရောက်လာကြတဲ့လူပေါင်းဟာမြတ်စွာဘုရားရှင်တာဝတိနတ်ပြည်သို့ကြွချီတော်မူတဲ့အခါဘုရားရှင်ကိုမမြင်ရတော့ဘူးတဲ့အဲ့ဒီခါမှာမြတ်စွာဘုရားရှင်ဘယ်နေရာမှာရှိနေတယ်ဆိုတာကိုသိကျင်တဲ့အတွက်ရှင်နုရဒမထေရမေးကြတယ်တဲ့ရှင်နုရဒမထေရကဒေပစကုအပင်ကြီးနဲ့ကြည့်ရှုပြီးမြတ်စွာဘုရားရှင်တာဝတိသမဝါကတ်တော်မူကြောင်းမေးကြတော်မူပါတယ်တဲ့လူပေါင်းကလည်းပဲမြတ်စွာဘုရားရှင်ကိုရှိခိုးကြော့ကျင်တဲ့အတွက်ရှင်မောက္ကလံမထေရမြတ်ကိုတောင်းပန်လျှောက်ထားလို့တဲ့မထေရကနေတော့ပြိဿလဲမှာမဟာပထဝီမြေကြီးမှာငိုရှုပြီးတော့မြင့်မို့တောင်းကိုဖောက်ထွင်းပြီးတာဝတိနတ်ပြည်မှာတရင်သုံးတော်မူတဲ့မြတ်စွာဘုရားကိုရှိခိုးကြော့ပြီးလာလန်းအတိုင်းဆင့်သက်ပြီးလူတို့ထံသို့ပြန်ရောက်လာတယ်မထေရမြတ်ဟာမိမိရဲ့သွားပုံဘုရားရှင်ကိုကြော့ပုံပြန်လာပုံတွေကိုလူများမြင်တောင်ဒိဋ္ဌံခဲ့ပါတယ်တဲ့အဲ့ဒီအချင်းအလုံးကိုလူတွေကမျက်မှောက်ထင်ထင်တွေ့မြင်နေရတယ်တဲ့ဘုရားပျောက်သွားအဲ့ဒါနဲ့ရှင်တို့ကပြောတာပေါ့ပျောက်သွားတာမဟုတ်ဘူးရောက်သွားတာတာဝတိသမအဘိဓမ္မာတရားကိုဟောမှာဘယ်တော့ကြာမှလဲလူတဲ့နဲ့သုံးတာဆိုဟာဖះကိုမဖူးရမှာကိုသိစိုးရင်ကြတာအခုအိမ်မှာရှိတဲ့ဖះကိုဖူးဖို့တောင်မှပြင်းနေကြတာတော်တော်လေးတော့ဆင်မပြေဘူးတော်တော်လေးတော့ဆင်မပြေဘူးပြောလိုက်ရင်ခေတ်စကားနဲ့ပြောမယ်ဆိုရင်ဗုဒ္ဓဘာသာပေါ့နော်ဖះတောင်မှန်မှန်မဖူးဘူးအဲ့ဒါနဲ့လေရှင်ဘုရားဒီရတော့ဖះကိုဖူးခြင်းလို့ဒီရောက်နေကြတာပါတဲ့ဖះမဖူးရရင်ဝန်နေတဲ့ပေါ့စိတ်မကောင်းဘူးတဲ့ဒါကြောင့်မို့ဘုရားဖူးအောင်လုပ်ပေးပါဆိုတော့ရှင်မောက္ကလံလုပ်ပေးရှာတယ်ပျောက်သွားတယ်ဘုရားရှိတယ်ဆိုတာပြဖို့အတွက်တကူနဲ့လေသွားတာမြင်နေရတယ်ဖူးတာမြင်နေရတယ်ပြန်လာတာမြင်နေဆိုတော့ရှိတာကိုတန်းတွေ့ရတာပေါ့နော်ဒါရှင်မောက္ကလံပြတဲ့တကူဒါဘုရားခေတ်ကပေါ့နော်ဘုရားခေတ်မှာပဲဒီလိုတကူမျိုးကိုပြခဲ့ဘူးလားဆိုတော့မဟုတ်ပါဘူးတီယိုကျွန်းမှာလည်းပြခဲ့ဘူးတယ်တလင်္ကာရအကျောင်းမှာနေတဲ့ဓမ္မဒေနာမထေရတဲ့တီယိုကျွန်းတလင်္ကာရအကျောင်းမှာနေထိုင်တဲ့ဓမ္မဒေနာအမည်ရှိတဲ့မထေရတစ်ပါးလည်းပဲအဲ့ဒီအာဝိဘာဝတကူကိုထင်ရှားပြတော်မူခဲ့ပါသေးတယ်တဲ့မထေရမြတ်ဟာတိတ်သမဟာဝိဟာရကျောင်းတိုက်ရဲ့ဇေဒီပြင်မှာထိုင်ပြီးတော့အပနကတုတ်ကိုဟောကြားတော်မူတဲ့အခါရက်ကိုအောက်ဘက်သို့ရှေ့ရှုပြုလိုက်ရင်တရားနာပရိသတ်တွေကအဝေစီငရဲတက်အောင်ဟင်းလင်းပြင်တစ်ခုတည်းတပြိုင်နက်မြင်ရတယ်တဲ့ရက်ခတ်တာလေအောက်ကိုခတ်လိုက်ရင်အဝေစီတိမြင်ရတယ်တဲ့မလေးရက်ကိုထက်သို့ရှေ့ရှုပြုလိုက်မယ်ဆိုရင်ပြမပြေတက်အောင်ဟင်းလင်းပြင်တစ်ခုတည်းကိုတပြိုင်နက်မြင်ကြရတယ်အဲ့ဒါမှဒုစရိုက်ပုံညာကရိယာဝတ္ထုထင်းခနဲ့နေတာဦးဇင်းတို့ကြတော့လေဘာပြမှန်းကိုမသိဘူးကိုယ်တန်းနဲ့အဲ့လိုမစွမ်းနန်းတော်ဆွမ်းစားကြွတဲ့ဆရာတော်တွေတို့ရှောက်တဲ့စကားလိုပေါ့နော်အခုတည်းရှိတယ်လေမျက်နှာဆန်ကြွရွှေနန်းတော်နန်းတော်ဆရာတော်ဆွမ်းစားကြွမင်းတို့မင်းရလေတန်ခါကြည်ညိုတတ်တာတခြားကြောင့်ကြည်ညိုတာမဟုတ်တစ်ချက်တည်းကြောင့်ကြည်ညိုတာလေအခုခေတ်လူတွေလိုဟိုရှာတိရှာမရှာဘူးသူ့မှာရှာလိုက်တယ်တဲ့မင်းတို့မင်းကြည်ညိုတာသူ့မှာရှာကြည့်လိုက်တယ်ဘာဖြစ်လို့လဲသူ့မှာရှာစရာဝိမရှိဘူးသူကမိမအများယူထားတာယဟန်တန်ဃာတွေမိမမယူတာကိုကကြည်ညိုပြီတဲ့ဒါပဲအဲ့တစ်ချက်တည်းနဲ့လုံလောက်တယ်သူကြည်ညိုတာအဲ့ဒါနဲ့တေးကြတော့စွန်စားထဲမှာလည်းပဲစွန်စားကြွတဲ့ထဲမှာလည်းဗမောဆယ်တော့ပါတာဟုတ်ဗမောဆယ်တော့လည်းတိတ်စွာတာမဟုတ်မကန်ပြီးတော့ရှားဘုန်းကြီးတွေလည်းပဲလေရဲစရဲရှိတယ်ပြောမှာပေါ့နော်တချို့ဘုန်းကြီးတွေကမပြောဘူး
Eranelli, the Sonajua, pray your dolly. Minomia shouted. The Shimpia, Tio Japura, Shabiazi, Pia. Yandangamia, pray your yin, pray to the Ludio, Japuare, Pia. A good deal, Chinida, Gile Sumna Valapo, Shabda. But then I'm a tambio. Pienzagao, Pomosa towns, Pomoserole, Tabio. Evia, Totally Sadam and Tripura. Pongan Gide, Mendu lying. Naga, Kalua, Kaza, Japuare. Jole being when I get to Chinida. Naga Mabionere, Tigon the Gona Pam Lava. Pian told that. Tigon the Gona Pam Lava Labo. Aja Tigom La de Bingo, Horde Poyama, Poymas Sumaro, Yebe Sumlevia. Yo, being Bam Yonel. And I think nobody near Horde Bono. Clear the boy only, champion dope Bianina. Being never HSI not, but I'm Biamboyedo. To let me on in my body, Yedi Suda. Ye Suda Mia to San Lolo. You knew then what Jibo, soon it are you. Oh, hey, she my watching it, yes, Sula Malavia. You knew that what you as a Jesus Savior weather. Panenda Tela, Sula Lame. Yesuma Swana Matine, Tati Suda, Sulema Machuli. A cola di Dambe. Who's in the Diablo Momnero? The Kama Yigila Miao, Kongile, Maduyao. The Kurashida Boli, Kong me the Chia. Say I'm low in dog, Kong me and Mima Bono. I'm a Nambiro Mamimbu, Yelem Duyao. Hold on Yarabia. Duzuraye at you. Ponyagria at Jugo, Hobare. Odekama, Dana, Dila, the Mataja, Luna, Jama, Pipo, Hobare. Duzuraja, Mayetres and Beta Dragabon, Jabon, Hobare. Tabi Meli, Mamian Pujarole, Majauja, Boo. Emma, this year of Horajo, Hamujalo. Emma, Apole Miare, Augule, Miare. Matimia, you jagaro. A baby, 10 chowder. A job yabido, Sion de the Boba made. Did you ever Martiana Breda Duha, Aria Boguri, Pija Woyo, the guy. Block down. At I was in Almadua. Elo Romian, the valor like Hong Kong my way. Go Aria Pian, choose on my bedroom, do who? To La Hong Kong my way, do a druida. At a Buddhist and Townsend. Go and choose up with Sem Goo. To me, I choose and be la bida with Pionina. Or Kedabo, no? At a may put it, no? Telling that Jama, the Madina Mati, dear Hobo. Are we by what good, no? And a goza conga may put it. Hongway, Tito, Bawa to go. A language of Mompion, Tin Shada or Matinshao. A cargue, Machida Ayago, a cargue, Pietoa on Pensin at the Wujaro, Tito, Bawa, Punajaro, are we Bawa, no? The devotion had a Pongwe Machida to go pipi, a name I didn't do go pipi, Gogo Madrid on, Tomo a child to the Ugo, Mami, Madrid on, Pulogenes Suyin, Pramazon, Paragazan Wenzame, Paragazan Matabido, a Pongwe Machida, a Pongwen is Nibazelo. Tenjida Yam, Tensha Pibazelo, Senchami Brig and Buame, Bido, Senchinet, daytime Buame, daytime set Shitan at Vene, did they go up, Pola Rora Babe, Erago Pongwe, Tiro Bawa, the Golo, Kovade, Tiro Bawa, the go Biake, Bogori, Kaji, Mess of Yashin. Mess of Yashin, Mimi and Nima, Tinide, Yata Roda, Tui Packet, Mimi down, did the go, Piago, Pongwe, talk about it. Out there. Yata Roda. To let Camabia, your mother. I need a mutiny chibido. Tamiga Yara. Hello, Tamiga Yara leve. Located at Lodia. Parabia. Yet that he that a power way. Now tap palade.
50နဲ့4ယောက်ပေါ့နော်သူက55ယောက်အုပ်စုကိုသူတို့ကပရာဟိတသူများကိုထမင်းပေးဟင်းကျွေးတဲ့လို့ကိုလောက်တာမဟုတ်ဘူးသေတဲ့အလောင်းကောင်းတွေကိုကောက်ပြီးတော့မီးရှို့တာတဲ့ဟုတ်တယ်လူတွေကမသိခင်တာလေခင်ကြမင်ကြတာဗျသေပြီးရင်လေကတ်ချင်တဲ့လူတိတ်ရှားတာပဲအဲ့ဒီအတုဘောက်တော်မှလေငါမအားဘူးဆိုတဲ့ဆင်ခြင်တဲ့လေပျော်ပြီးတော့ရှောင်တဲ့လူတွေများလာတယ်အခုဗမာနိုင်ငံမှာကျေးဇူးတင်မှုကောင်းတာအခုကြော်သူပေါ့နော်ကြော်သူလို့ပြောရင်တော့လူတိုင်းသိပါတယ်အလောင်းကောက်ပေးတာသူတို့ဖွဲ့လေဒီတိုင်းပဲအလောင်းကိုနှိပ်ပေါင်းများစွာကောက်ပေးမယ်လို့တန်ဝေကမရခဲ့ဘူးဒါကလူတွေလောရမယ်လို့တခုလို့ပဲသူကတွေးထားတာလေနောက်ပိုင်းကျအဲ့လိုမဟုတ်ဘူးအလောင်းတစ်လောင်းကိုမီးရှို့ဖို့ကြိုးစားတဲ့အခါမှာအလောင်းတစ်လောင်းတက်မို့လို့ကျန်တဲ့ပုဂ္ဂိုလ်ကသွားပြီးတော့သူနဲ့တငယ်ချင်း9ယောက်ကြံခဲ့တယ်တဲ့အဲ့ဒါအလောင်းပြင်းမီးရှို့တန်ဝေကရတယ်တဲ့အိုးခန္ဓာကိုယ်ဆိုတာဟာဘလောက်ပဲလှပတင့်တယ်မှုကိုပိုင်ဆိုင်ထားပါစေသေပြီးတဲ့နောက်မှာဒီလိုမျိုးပုတ်ပွားပြီးတော့မိရှုခံတဲ့အဆင့်ကိုရောက်ပါလားတန်ဝေကရခဲ့တာတဲ့အဲ့ဒီတန်ဝေကရခဲ့တဲ့ကံကလေသူဇာတာတထေသမီးဖះမပွဲခင်အချိန်မှာဖះမဖြစ်သေးဘူးညောင်မင်းမှာသွားတောင်းတာလွန်ခဲ့တဲ့နှစ်20လောက်ကအဲ့ဆိုရင်ဖះဖြစ်ပြီးဝါဆိုတဲ့နှစ်မှာပဲအဲ့ရတသရုဒ္ဒနဲ့သွားတွေ့တာ။အိုးအဲ့ဆိုဖះမပွင့်ခင်ကလေးကရတသရုဒ္ဒမွေးထားတာ။အဲ့ဒါနဲ့သူဇာတာလည်းပဲဘလောက်ပဲချမ်းသာတဲ့တထေသမီးဖြစ်ပါစေရောင်တော့စရုံးပါ။သူကဂါယံသူဒါပေမဲ့နေတာကဗာရဏသီမှာလာနေရတယ်။မိကတော့တော့နဲ့မနှံ့မကမ်းမှလို့ပြောတယ်။သူရဲ့သားလေးကိုလေလူလေးသိမရှိတခြားပေးတာမဟုတ်ဘူးနတ်ပေးတဲ့သားမို့လို့တဲ့ယတကိုသူတို့ကတွေးထားတာကနတ်ပေးတဲ့သားတဲ့တော့တောင်းတာဟုတ်ဗျဒါကြောင့်မို့နှစ်တိုင်းကစုံလာပြီးနေဆိုရင်ဘာသွားလို့လဲဆိုတော့ခဏလို့ဆွန်သွားကတ်လေရှိတယ်ဒါသူ့သားကိုမွေးပေးလို့သူရဲ့သားကိုလေပင်မမှာဆိုလို့တဲ့နေနေညညဖြော်ပြေးကန္တာနဲ့ထားရတာယောက်ျားကိုဖြော်ပြေးဖို့ဆိုရင်တော့ယောက်ျားမထားဘူးလေမိန်းမပဲထားတာဟုတ်တရက်ကြတော့သူကစောစောအေးအောင်ဝင်သွားတယ်တဲ့အဲ့ဒီချိန်ကဖေကမိကတော့တော့မှာသတင်းတောင်းတဲ့ချိန်ညအေးကစောစောဝင်သွားတယ်စောစောအေးအောင်ဝင်တော့စောစောနိုးတာပေါ့မောင်မတွေလေအိပ်ပျော်နေကြတာခိုယုကာယဒါပေမဲ့လေအပရာပရိယာဝရိယကံဗျာအတိတ်ကမှတ်ခဲ့ဘူးရခဲ့ဘူးတဲ့တန်ဝေကဒီမှာတန်းလာပေါ်တာလေ။အော်အာတုဘာကြီးပါလား။တော်အာတုဘာတွေဝိုင်းနေတဲ့လောကထဲမှာနေလို့ဘာထူးမှလဲ။ဒါပေမဲ့ဖះပွင့်တယ်သူမသိဘူးနော်။ညင်းဝေတဲ့စိတ်နဲ့အိမ်ကထွက်လာတာ။ဖះစီကိုတန်းရောက်ကံကောင်းမောတော့လေဖះနဲ့တွေ့ပြီးတော့သူကသောတာပန်ဖြစ်သွားတာ။ပြောရတာမြင်တာပေါ့နော်။သောတာပန်ဖြစ်တဲ့တိဆင်ပြေသွားတာပေါ့အဲ့ဒါနဲ့သူရဲ့ဖေကနိုးလာရောသူသားသွားကြည့်တယ်ဘလောက်ဂယုဆိုင်ဆိုမှန်းကြည့်ဗျနိုးတယ်နဲ့သွားကြည့်တာလေကလေးလည်းမဟုတ်ဘူးမွေးကင်းစားမဟုတ်ဘူးအဲ့ဒါသွားကြည့်တော့မရှိတော့ဘူးဟာငါသားဘယ်ရောက်ပါလေဒီအဖိုးကြီးကလည်းပဲသူဇာတာဆိုတဲ့တထေသမီးတော်တော်ချစ်ပုံရတယ်ဗျစိတ်ညှိုးမှဆိုလို့တဲ့သူသားမရှိတော့ဘူးဆိုရင်စိတ်ပင်ပန်းမှဆိုလို့တဲ့သူမိမအဲ့ရမနိုးခင်သူကသူသားလိုက်ရှာတာသွားရှာရောမိကတော့တော့ရောက်လာတာကံမြနေတော်တော်ထူးဆန်းတာပဲဒီမိသားစုကအဲ့ဒါနဲ့မိကတော့တော့ရောက်လာဖះထိုင်းနေပင်ပန်းဇွာလိုက်ရှာတဲ့အဖေတယောက်ကသားကိုရုတ်တရက်တွေးရင်တဲ့တရားမရဘူးတဲ့သောကများစွာနဲ့အပြစ်တင်ပါလေနင့်အမေကိုနင်မတနာဘူးလားဘာလားညာလားပြောနေရင်စိတ်ထဲမှာအကုသို့ဖြစ်နေတဲ့အတွက်တရားမရနိုင်ဘူးတဲ့အဲ့ဒါကြောင့်ဘုရားရှင်ကပါလေတိရောဘာဝတကိုးနဲ့သူနားမှာရှိတယ်မမြင်အောင်တားထားလိုက်တာ
အဲ့ဒါဖះတွေ့တော့သူကလူတွေထင်တာ哦ရှင်ဗျာဒါတော့ရှင်ဗျာဆိုတာဖះမလို့ပြောတာပေါ့လေသူတို့ဘယ်လိုခေါ်မလဲတော့မသိဘူးရှင်ဗျာလို့တော့ခေါ်မှာမဟုတ်ဘူးသိကြတာတော့သူအသက်လက်ကြီးတာ哦ဗျသူရသားတွေ့လားဩသားပဲတွေးမှာပေါ့ရှာနေတော့ခဏနာပြီးတော့စကားပြောကြစို့အမစကားပြောတာသူ့အဖေကိုဟောတဲ့တရားကိုဘေးကနာတဲ့ယတသတို့သားဟိုကတော့တာမှဖြစ်တယ်သူကရဟန္တာဖြစ်တာဩတော်တော်ထူးဆန်းတဲ့တရားတွေပဲဗျအဲ့ဒါနဲ့လေသောတာပန်ရဲ့ထုံးစံကဒီနဲ့ဝိသေကိစ္စကိုပယ်ပြီးသွားပြီစိုးရင်မှုအများကြီးမရှိတော့အဲ့ချိန်မှာဟောပေးတာဟောရဟန္တာဖြစ်နေပြီအဲ့ဒါလျှောက်တယ်ရှင်ဗျာမေရစိတ်ပူနေလိမ့်မယ်အိမ်ကိုကြွားပါဦးသံဃာအစုံနဲ့ပရမဇုံဆုံးကပ်ခွင့်ရတာသူတို့မိသားစုပဲဗျသံဃာဆိုတာတပါးတည်းမဟုတ်ဘူးလေပင်စာဝဲကြီးငါ့ဦးကလည်းရဟန္တာဖြစ်နေပြီပြီးတော့အဲ့ထက်မှာယတဘာယဟန္တာဖြစ်နေတာအဲ့ဒါနဲ့တတိယနေ့တော့ဖះပါဝင်ရှိသမျှတန်ကအိမ်ကိုဆွမ်းစားကြွားပါဗျာအမေကြီးစိတ်မပူခင်အဲ့ဒါကြွားတာအိုးဒီအမျိုးသမီးကလည်းပါမန်ပုဂ္ဂိုလ်မဟုတ်ဘူးပဲဗျာတရဏဂုံ3ပါးကိုယူတဲ့ထဲမှာပထမဆုံးပုဂ္ဂိုလ်ပြီးတော့ဖះဟောတဲ့တရားကိုနားတဲ့ထဲမှာအမျိုးသမီးထမပေါ့နော်ပထမဆုံးသောတာပန်တည်သူဖះကိုလည်းပဲပထမဆုံးဆုံးလူဖူးသူသံဃာကိုလည်းပထမဆုံးဆုံးလူဖူးသူတရဏဂုံလည်းပထမဆုံးတည်သူသောတာပန်လည်းပထမဆုံးဖြစ်သူမလေးဒီမျိုးသမီးအကုန်လုံးပရမတ်ကြီးပဲတော်တော်ထူးခြားတဲ့အမျိုးသမီးပဲတနွယ်ငယ်ဒဇင်ပါပဲဗျာပန္တိတသေဝနာသူတို့ကောင်းတွေကိုပေါင်းပြီးတဲ့အတွက်ရလာတဲ့အကျိုးကြည့်အောင်ယတသရိုသားကသူယူထားတဲ့အမျိုးသမီးရှိတယ်မောင်မသိတယ်မိမသိတယ်သူရဲ့မိမလည်းပဲဗျာပရမဇုံတရဏဂုံတည်သူပရမဇုံသောတာပန်ဖြစ်သူအဲကြောင့်ပန္တိတသေဝနာဗျာမကောင်းတဲ့လူကိုသွားပေါင်းမြင်ပရမဇုံအပယ်ကြသူပရမဇုံသေတံထိသူဖြစ်အောင်ပါအဲကြောင့်ဘုရားကလေအသေဝနာဘာလာပန္တိတသေဝနာတက်ကြီးစုတည်မှုကောင်းတာဒါမမြင်အောင်ဖုံးကွယ်တဲ့တကုတ်နဲ့ပတ်သက်ပြီးကျုံလို့ပြောလိုက်တာဒီမျိုးသမီးကတော်တော်ကိုထူးဆန်းတဲ့မျိုးသမီးပဲတန်ပင်ညုတဉာဏ်ရအောင်လည်းပဲသူကထောက်ခံပေးလိုက်တယ်ခက်ကြည့်အောင်တန်ပင်ညုတဉာဏ်ရပြီးတဲ့နောက်မှလည်းပဲတရဏဂုံအရင်ဆုံးတည်တယ်ရှင်မြတ်ပြောမှာပေါ့ယတဒီဝါတဘောသားနဲ့ဗန္ဓိကကြတော့တရဏဂုံအရင်တည်တာမဟုတ်ဘူးလားကျဉ်ဖန်ပန်ဒွေဝါစိကနှစ်ပါတယ်တန်ခါမရှိသေးဘူးအခုမှတိတရဏထူးဆန်းတာနော်အဲဒါကြောင့်လှူရင်သူများတဲ့အစောလှူရတယ်တချို့ကသူများစောင့်နေတာပြည့်ပြီလားငါဖြစ်မလို့တဲ့ကြည့်လို့သူဘက်ယဟန်လို့ဖြစ်မယ်ပထမဆုံးလှူသူကကောတင်ညာဖြစ်လာပြီးတော့ပြည့်ရင်ဖြစ်မယ်လေပြည့်သိမလားရနေတယ်လူရလောက်ကြသူဘက်ယဟန်လေဖះအသက်ထွက်ခါနေမှာယဟန်တာဖြစ်တယ်နှစ်45နှစ်လုံးလဲနေတာသူကဖះစီလုံးဝကြောက်မလာဘူးအခုဒီအမျိုးသမီးကြီးပထမဆုံးလှူခွင့်ရတာလူတိုင်းလေပထမဆုံးတွေ့ကျင်ကြတာဒါပေမဲ့ကုသိုလ်ကြတော့ပထမဆုံးမလုပ်ချင်ဘူးမှားမယ်နော်ကောင်းတဲ့ကျိုးကိုလိုချင်နေဆိုရင်ကောင်းတဲ့အကြောင်းကိုသူများတဲ့စိုးစိုးလုပ်ရတယ်အဲကြောင့်မနေ့စိုးထားစွန့်တော်စိုးကကုသိုလ်စိုးလုပ်ဒီချင်းဆိုဘယ်သူမှမထားသေးဘူးငါပထမဆုံးပဲအဲ့လိုတွေးပြီးလုပ်ပေါ့အခုမဟုတ်သေးဘူးကြည့်လိုက်တယ်သူလည်းမထားသေးဘူးငါလည်းအိမ်မှာပြောရှင်းတော့ပေါ့တော်အကုန်လုံးပေါ်ကုန်မှာနော်အဲ့ဒီလိုပါပဲတဲ့နောဇာဒေဝီမိဖုရားနဲ့မောက်မတထောင်တို့အားလည်းပဲဒီတကုကိုပြတော်မူခဲ့တယ်တဲ့မြတ်စွာဘုရားရှင်ဟာမာကပိနမင်းနဲ့အမတ်တထောင်တို့ဟာယူဇနာ120တန်ကြွားရှိတော်မူပြီးခီဦးကျိုးဆိုတော်မူပြီးမာကပိနမင်းဟာ
နာဂါမိဖို့အမတ်တစ်ထောင်တို့အားသောတာပတ္တိဖို့မှာတည်အောင်ဟောကြားတော်မူခဲ့ပါတယ်တဲ့ပြီးတော့အနောဇာဒေဝီနဲ့မောင်မတစ်ထောင်တို့ရောက်ရှိလာတဲ့အခါမင်းနဲ့တကွအမတ်တစ်ထောင်တို့ကိုမိဖုရားနဲ့မောင်မမြတ်မမြင်နိုင်အောင်ဒီတကိုးတော်အစွမ်းဖြင့်ဖုံးကွယ်တော်မူထားတယ်တဲ့နောဇာဒေဝီမိဖုရားကမင်းကြီးကိုမတွေ့မမြင်တဲ့အတွက်မင်းမြတ်တဲ့အခါမှာသူတစ်ပါးကိုရှာဖွေတာတဲ့ကိုကိုရှာဖွေခြင်းကအမြဲဆုံးဖြစ်တယ်လို့တရားတော်ကိုဟောကြားတော်မူရာတဲ့မိဖုရားနဲ့တကွမောင်မတစ်ထောင်ကသောတာပတ္တိဖို့မှာတည်တယ်အမတ်တစ်ထောင်ကအနာဂါမိဖို့မှာတည်တယ်မာကပိတမင်းကရဟန္တာဖြစ်တယ်တဲ့ကန့်ကြည့်အဲ့ဒီအမျိုးသမီးနဲ့အဲ့အုပ်စုကလည်းတန္တရာတခြားလို့တစ်ခါမှမခွဲဘူးတဲ့ကုသိုလ်လေခေါင်းဆောင်ကဆိုပါစို့မာကပိနဒါအမျိုးသားဘက်ကအမျိုးသမီးဘက်ကအနောဇာဒေဝီတရံကုန်တရားကြိုးစားခဲ့တာသူတို့လေဒါပေမဲ့ဗျာကံကြမ္မာရဲ့လက်ပတ်မှုပဲပြောမှာပဲမေဇိမဒေသမမမွေးဘူးဗျာအေးပေါ်လေမေဇိမဒေသမမွေးမယ်ဆိုရင်လည်းပဲဘယင်လေးကပုံနေဆိုတော့သူတို့ဘယင်ဖြစ်ဖို့မလွယ်တော့ဘူးဗျာသူတို့တဲ့ကံကောင်းတဲ့လူရှိနေရတယ်ဒီဘက်မှာဆိုရင်ကြည့်လိုက်အောင်ဘုရားစကြိုးမှာဆိုရင်ဗိမိတာရာရှိနေဗိမိတာရာပြီးတာနဲ့ပထမတန်ခါနာတင်ဖို့အတွက်ကောက်ွယ်ပေးမယ်ဇာတတရှိနေတယ်သူတို့တဲ့ဘုံကံကြီးတဲ့တို့ကမရှိပြန်ဘူးဟိုဘက်မှာဆိုရင်ကောသလမင်းရှင်းနေပြန်ရောအပေါ်တက်မဲ့ဆိုရင်သူတို့နာမင်းရှင်းနေပြန်ရောဘလို့မှမင်းဖြစ်ခွင့်ရပုံမရဘူးအဲ့ကြသူကပစ္စံတရက်မှာမင်းဖြစ်တာတသက်နဲ့တကူတစ်ခါမှမချဘူးဖရာတရားတန်ခါရဏ၃ပါးဆိုတာအဲ့မှာလေးနားဆွင့်နေတာဘယ်ဟာတွေများထူးထူးခြားခြားကြားလိမ့်မလဲပေါ့ညွန်နေချက်နဲ့ရှင်သန်နေတဲ့ပုံကိုယ်တွေအဲ့ဒါနဲ့ကုံတယ်တွေကနေတည်သွားတာစကား၃ခေါ်ဗုဒ္ဓံတဏ္ဍကိစ္ဆာမိဓမ္မံတဏ္ဍကိစ္ဆာမိသံဃံတဏ္ဍကိစ္ဆာမိဒါပဲအဲ့ဒါနဲ့ထူးတခြားလာတဲ့ကုံတယ်တွေဆိုတော့ထူးဆန်းမယ်ပေါ့လေခေါ်မေးတာပါလာပါတယ်တဲ့ဒီနိုင်ငံမှာမရှိသေးတဲ့ယရနာပါဘာယရနာတော့ပြောကွာဗုဒ္ဓံတရဏံကိစ္ဆာမိတခွန်ပြောတာလေလူထုံပြီးတော့လေကျင်သွားတာလေဘာပြောတာလဲပြန်ပြောစမ်းပါဦးနာရမတထေးလို့ပေါ့ဗျာစုပန်ခဲ့တာကြားပြီလေဖះတွေ့ပြီနောက်ထပ်ဖះမတွေ့တော့ဖះဆိုတဲ့တန်ကြားတာနဲ့တင်လူကထုံသွားသလိုပဲအဲ့ဒါနောက်တစ်ခါမေးတော့ဒါပဲဖះတရားတန်ခါရဏ၃ပါးစုတော်များတသိန်းစီရ၃သိန်းသူမိမတော့ပြောဖို့အချိန်မရဘူးတဲ့သွားမယ်သွားဖူးမယ်ဘုန်းတော်နုတ္တိဂုံတော်ပေါ့လေအဲ့ဒီဂုံတော်နဲ့လေမြစ်တွေကိုလေမြင်းနဲ့ဖြတ်တာအမတ်တစ်ထောင်ပါတယ်သူတို့လည်းပဲပန္တိတာသေဝနာခေါင်းဆောင်ကနေတော့ဒါဒီကုသိုလ်လောက်ကြဆိုဟေးဆိုရင်နောက်လက်ကဘရုံးကမှမငင်းဘူးတဲ့ကောင်းတာလောက်တာပဲလွတ်မယ်ယောက်ျားတစ်ထောင်ကအမတ်တစ်ထောင်ဖြစ်လာတာရရှိကြီးပဲကဲငါဖျက်တော့ဖူးမယ်ဆိုလိုက်မယ်ပေါ့အဲ့မျိုးအခုဖျက်တော့ဖူးမယ်ဆိုဘယ်ဖျက်လဲရှိတုံးလေးဘာနဲ့သွားမှာလဲငါကားနဲ့သွားမှာမင်းဘယ်တော့ကြာမှာလဲတော်ဒါဟုတ်သူတော်ကောင်းလို့ဘယ်သူပြောမှာအဲ့လိုမစုံဘူးမိမတွေကိုတော့မှပြောဖို့အချိန်မရဘူးတဲ့သူတို့ထွက်လာတာဖျက်စီရောက်ဟိုကလည်းပဲယောက်ျားပြောင်းနေလို့ရှာနောက်တော့ဘယ်ဟုတ်မလဲဖျားတရားတန်ခါရဏ၃ပါးမိမသုံးစာပေးတာဗျအစီမနေဘူးသုံးလုံးတည်းဗုဒ္ဓတဏ္ဍကိစ္ဆာမိမိမတွေကလည်းနောက်လိုက်လာတာကြောင်ကြောင်စောနဲ့လိုက်လာတဲ့မိမတွေတော့ကပါလာတာဟိုဗျဘုရားဆိုတာမြင်မမမြင်ဘူးပဲနဲ့တရားသာကြားဘူးတာလေအဲကြောင့်ဘုရားနာရောက်တော့လေမေးတယ်ခုနကယတတထေသားရဲ့အဖေမေးသလိုပေါ့တွေးမှာပေါ့ဒါမဲ့သူများရှာတာနဲ့ကိုရှာတာဘာကွာလဲတန်မိုးကသူများရှာကိုမဟုတ်ဘူးလေဘယ်လောက်တွေ့ခွဲရမှာကိုရှာကြည့်လိုက်ချင်းနာကြီးဆိုရကိုခန္ဓာကိုယ်တော်မှာတနေ့ကျရင်ခွဲရမယ်မမြင့်မလေးစားကိုပိုင်ဆိုင်တဲ့လူသားဘာဖြစ်လို့သူများရှာနေမှာလဲကိုရှာနေတော့မှပျောက်သွားမယ်ကိစ္စကိုဟောချလိုက်တော့ဗျာကြားနေတော့ဟိုလူတွေကလေနေထိုင်တဲ့အနာဂံဖြစ်လို့ဖြစ်ရဟန္တာဖြစ်လို့ဖြစ်တရားနာကြတဲ့အမျိုးသမီးတစ်ထောင်ကတော့
သောတာပန်တိဖို့မှာတည်တယ်တဲ့ကိုယ်ရထားတာအဲ့ဒါတည်တော့ဘာဝတကူတဲ့နော်ဒီတရားတွေလည်းဦးဇင်းတို့ဟောခဲ့တာမနေတော့ပါဘူးဘာမှတော့မဖြစ်သေးဘူးပေါ့နော်အခုမှစုနေတော့ပြီးတော့ရှင်မိန်ဒါသာသနာနှစ်300လောက်ပါပြီး300ဆိုလို့သူကသုံးတယ်ရှင်မိန်ဆိုတာသိပြီးသားပဲဗျာအာတော့ကမင်းရဲ့သားတော်ရှင်မမိန်မထေရတေယိုကျွန်းတို့ရောက်ရှိတဲ့နေ့မှာပဲမိမိနဲ့အတူတကွအခြားသောပုဂ္ဂိုလ်များကိုဒေဝနံပြည့်တဲ့မင်းကြီးမမြင်အောင်အဋ္ဌံပြုပြီးအဲ့ဒီတကုနဲ့ကွယ်ထားတော်မူပါတယ်တဲ့ဒါလည်းပဲဦးဇင်းတို့သာသနာတစ်စစ်ချိုးပဲပြောရမှာပဲတတရားတန်ခါနဲ့တင်ပြီးတဲ့နောက်မှာအာတော့ကမြင်တယ်ဗျာအဲ့လိုမျိုးအမြင်ကျရမှာသူတို့နိုင်ငံကြီးကသာသနာကိုကြားရှိတည်အောင်ကောက်ွယ်ပေးနိုင်တဲ့စွမ်းထဲမှာမပါဘူးဘာဖြစ်လို့လဲနတ်ကိုကိုးကွယ်တဲ့လူတွေရဲ့စိတ်ထဲမှာမြစ်တွယ်နေပြီသာသနာဆိုတာသီလသမာဓိပညာမို့လို့လူတိုင်းကျင့်သုံးတဲ့တယ်အဲ့ဒါနဲ့မဂ္ဂလိဗုဒ္ဓဒေသမထေနဲ့တိုင်ပင်ပြီးတော့ရှင်ဗျာဒီပြောတော့သာသနာပြုခီးလွှင့်ရင်ကောင်းမယ်ဗျာဘယ်လိုလွှင့်ရင်ကောင်းမလဲကိုယ်တိုင်မလုပ်ဘူးလေသာသနာရေးကိစ္စကြတော့ဘုရင်ကအကြံပေးရုံပဲအဲ့ဒါနဲ့မဂ္ဂလိဗုဒ္ဓဒေသမထေကိုယ်တိုင်ကိုဌာနအရှိအနောက်လွှတ်တာပါပဲတကယ်တော့သွားကြဆိုတာအဲ့ဒီမှာထူးထူးဆန်းဆန်းဗျာသူရဲ့သားတော်တောင်ပါသွားတယ်ဗျာရှင်မိန်ဒါဆိုတာသားတော်အရင်ခောက်ဗျာတန်ခါမိတ်တာလည်းရှိသေးတယ်ဗျာသမီးတော်အရင်ခောက်အဲ့ဒါဘာကြောင့်ဖြစ်လာတာလဲဆိုတော့ဦးဇင်းတို့အတူယူစရာလေးတွေပေါ့နော်အတော့ကမင်းရလျှောက်တယ်ရှင်ဗျာဒီပြောလေဗုဒ္ဓကိုယုံကြည်တဲ့အချိန်ကစပြီးတော့ဒါနတွေအများကြီးလုပ်ခဲ့ပါတယ်ဗျာဒီလားလည်းမြဲအောင်ကြိုးစားပါတယ်ရေကန်ပေါင်းကြောင်ပေါင်းလည်းမနေပါဘူးဗျာဒီတော့လှူခဲ့တာစေတီတွေလည်းပဲတက်ပြီးခဲ့ပါပြီဒီတော့ကသာသနာနဲ့ပတ်သက်ပြီးအမျိုးတော်ပြီလားသာသနာအမွေခံဖြစ်ပြီလားလို့မေးတော့မဖြစ်သေးဘူးတဲ့သာသနာနဲ့တိုက်ရိုက်ပတ်သက်မှုမရှိဘူးသူက support လုပ်တဲ့လူပဲရှိတာ哦 related ဖြစ်ဖို့ဆိုရင်အဲ့ထက်မှာကိုယ့်ရဲ့သွေးသားရှိမှရမှာပေါ့သွေးသားမရှိရင်လည်းဘယ်လိုလုပ်ဖြစ်မှာလဲမတူဘူးလေထောက်ပံ့ပေးသူနဲ့အမျိုးတော်သူတူမှမတူတာတခါရထောက်ပံ့ပေးသူပဲဖြစ်သေးတာတဲ့အမျိုးတော်သူပြောလို့မရဘူးတဲ့ဒါဆိုဒီကဘာလို့ရင်ကောင်းမလဲဗျာကိုယ့်ရဲ့သွေးသားရင်းတွေကိုသာသနာထဲဝင်နေအောင်ကြိုးစားမဲ့ဆိုရင်အမျိုးတော်ပြီပေါ့ဒါဆိုရှင်ဗျာဒီမှာသားသမီးမရှိဘူးဆိုရင်ရောသူများသားသမီးကိုကတကားခံပြီးရှင်ပြုရန်ခံပေးလဲရန်တကားကြာဖို့မှာပေါ့လုပ်လို့ရတယ်လေအဲ့ဒါနဲ့ဗျာရှင်မိန်ဒသရုဒပေါ့လေတန်ခါမိတ်တာနှစ်ယောက်ဆုံးလုံးဗျာအဖေကသွားညှိတာမင်းသားနဲ့မင်းသမီးဆိုတော့ဝိုးပါမလားစိတ်ပူတာအတော့ကကြီးငါသားနဲ့ငါသမီးကညှိလို့မရတဲ့ဒုက္ခငါသာသနာနဲ့မြို့တော်ကျင်တာသွားမေးတာဟိုကရရထဝတ်ချင်တာမလျှောက်ရဲဘူးတဲ့ဘာကြောင့်ဆိုတော့ဘင်းရဲ့သွေးသားကြံစီခြင်းတဲ့ဆန္ဒကလူတွေမှာရှိတယ်လေတော်တော်များဦးစင်မေးကြည့်တယ်သူတို့သားကိုကိုရင်ပြုခိုင်းပါလားပြောမရဘူးဒီအကြောင်းထားအောင်မှာအဲ့မျိုးသူခိုင်းစားခြင်းနေတာလေလူတွေထုံးစံမယုံမရှိနဲ့ဥစဉ်တို့တကားရင်အများကြီးရှိတာပဲလေကလေးရှိကြတာပဲတော်တော်လေးတော့မကြဘူးဆိုရင်လာပြောလိုက်မယ်ရှင်မြတ်သားရှင်မြတ်ပြန်ယူစေတော်တော်ကိုစင်မပြေဘူးအဲ့အာတော့ကသွားညှိတာချက်ချင်းပြောတာဗျာဟိုကဝတ်ချင်လို့ပါဖေရဲ့တဲ့အဖေကမပြောရဲတာအဲ့ဒါနဲ့ဗျာတဏ္ဍာတက်ရောက်လာတာရဟန္တာကြီးဖြစ်တာဗျာအောစရာပဲတန်ခါမိတ်တာတကူကြည့်တာပြောမနေနဲ့ပြောလို့မကုန်ဘူးအမေလင်္ကာဒီပါခိသောမှတ်တမ်းလေးနဲ့ဖတ်ကြည့်ပေါ့ရှင်မိန်နာသူကြွသွားတယ်ပြီးတော့သူတူပါတယ်သူမနာပေါ့နော်တန်ခါမိတ်တာရဲ့သားလည်းပါတယ်တန်ခါပါလာတာကိုတဲ့တီဟိုကျွန်းမှာရှိနေတဲ့ဒေဝနံပိယရိတမင်းကြီးမြင်ရင်ကြောက်သွားမှာစိုးတယ်သူတို့ဆင်းတဲ့နေရာဒီမိန်ဒလိတောင်ခေါ်တယ်ခုခေတ်ခေါ်မိန်ဒါဆင်းတဲ့တောင်ကိုမိန်ဒလိတောင်လို့ခုထိရှိတယ်
Tumana Tamli, Tia Hobo, Chujo, and the other Shide. And I put a loser, Kong on the Missida, Mienibi, Nurada Buranes, Katanama Shide. I must say only, I didn't name Mabe, they want to be a little menially, Togas out Twala. I might look well out of ya, the outer, but do not thought way. She may not met in one tweet. The child ladded Lude, Mia Tree, being Chaldoma solo, Coet Halida. The party were tweeted. And it's a good ball. Be a young son of Bolly. Around now, some of you do the Boda the Wepinada. I didn't nigga Savioli. Tall gone do go, Matha so I may took it. A cootie tea neither. Tall on if you're no, I be a mo, out of that day. Podi merely do Nanga money. Do not get pin any much that Johnny. Oh, Podi the chop cheated, who's in the John that was in. The Kaja a poi lamb, honey, Piat one it out, Kai, gone sound yada. Never metabo. Dog on low one of them. And do you want to be a that me, chuck it, chamaget and make. But I have Bana di Bada. Dog on Tabima, see what shall we have hobly. See why you take out the melobly. That's why Baloma, don't pin it dali. Jenny out of minimum into the ball. Go shall you know, yah. Our daughter need a condom than it. I will be a good tea. And I'm being many of quite hard, being the Navima, Polidoli, oh, Ginu like that. You're in a shida body, Obina. At a ponta, quite hard, the go. Shemena Metile, Jacka Pubade. Peter Pagata, Badi Harian, A Pagata, Badi Harian, the Gomian Jown. The near yet to go, Shintin Sha, though, to go Biamu, Pagata, Badi Haria, Awibawa, the Guba bed. The go, Shematin Sha, the go Biamua, Tiro Bawa, Quetarali. Pagata, Badi Haria, Awibawa, the code, 8 the go, Nemutem Mare. The go Shintin Sha, the go Biadia, Pagata, Badi Haria, Biamuma. To go 80 let chin shade. To go shin 80 man chin shade. How day? They also not do yada. Did the go ha, Miss of Yashin that sign body. Tawagaro ne Bamam sign bawood. Ubama Biame swing. Miss of Yashin a tepine Kuroma. Me, Abai Kuroma, G, Saturday, G, me is on Biadamude. Yamaka Padi Haria, Ma, the go pensimu, G, me is on Sadile, chin shade, miniade. Peter, Miss of Yashin, Kuro Bone, Tintijan Triade. Tabiaraga, Ludo, Pramazon Biaraga, Tachama Biaramo, Dumu Biara, Mana, Chilon de Dumu. Oh, Pumas and Totanium, no, Denida, Demu, Pura Demu. Mana, Chilon de Dumuri. Ludon Lushabade. The bomb, La Bi Jo, Teanima, Satemido, Tokeda. Paya so that. To your thought on a waiter, Coneshi Dwabi. Ajao Yaula, Conenedali Penida. Coneshi be, not let the GB, the Roma. Not Regine. 2000. A Marioli, Lolida. Say up. Teodua, the Tomba, Teodua Tomba. The Tonga Bidwari, Lua. The Conojiana Pidavia. But look and we name ya the Tagi Mupilum Dibu. Tiana Yana Pida, Ozia. Now, so Kiana, a Matama Jana, Kalu Diamond. Melojimbu. Nanga a champion near Ocho de Niama. They Dora. I'm a Lolamiam. Dilumam knowing I as a Jamshu. I'm a John Shida body, Kaluda Mega. Taradia, 2 was it 80 Yama. Oh, Aranet. Flolayada, Wale Amakan Dore. To Yam of you are in. Abu, Yava de Guami, Yambua, and a Yao. Yambu, Yana Pida. Chechim Shabudua. Kalura ya piano papedoli. Aranet. The bon labi, Mayakan lima shout dolly, Pia and Trabiale. Share Chauset Jari. Mijorano, someone now. Arane, Dura Sensare, Marupiaro Trabi. Piazzo de Bogoa, singing in your chide. I don't know the Cananam, Bajila, Trot Land.
你要让讲，那那帮多几家呀？为什么银行里啥都有的判的呀的，啥都有的累了的呀的，没西的好嘛，没有其他的啦昂没的，没好不呀？我那啥不呀哩？啥不呀？银行来西边的呗哩，过没累了的，而且啥不银行西的啊，偏偏的西里的，你就让这样这样子的给西的，你就让明天办的你要过，路看没得，哎你嘛讲的啥别的哩？哎嘛。现在我啦，关于我的奖励，剩下的年里的时间多几，喏，我记得表那个，小嘞，小铺嘞呗，别人慢慢的没有，哎啦呢，要多少包呀？不都嘛没去过，路基的嘞，别个干呢，哎，路基说的不过呀，这个刚得马上喏，我都大概呀，路个的，那边的通常没去过的，路个对干的路基那边嘛，哎啦呢嘞，路嘛没去过。哎，没有，马那看的多了，对呀，牙膏没有，都没有的，对呀，也是真的哩，哎，巴罗嘛，这个我不要嘛，起码他把地下的呀，一手没一手不要别的，看到我这个别的路的对呀嘞，哎，这个别的路嘛嘞，偏离的这个的都对呀嘞，一呢没一手呢出来哦，起码干了跑嘞，起码是一手，但是票起的呢阿龙啊，一出没，那些的呢没出没。ဒါပေမဲ့ရင်းနဲ့မိအဆောင်နဲ့ထွက်ဖို့ဆိုတာလွယ်တဲ့ကိစ္စမဟုတ်ဘူးတကူလည်းပဲနှစ်ခုစလုံးတစ်ပြိုင်နဲ့ထွက်ရမယ်တကူပြတဲ့လူလည်းထင်ရှားရှိရမယ်ဆိုတာဘယ်သူမှမလုပ်နိုင်ဘူးအဲကြောင့်သူကဖះရှင်လည်းဘယ်သူမှမလုပ်နိုင်ဘူးလို့သူပြောတာလူတွေလေးအော်လိုက်တာပြောမနေနဲ့နောက်ဆုံးတော့တတိယကျင့်ရှိခိုးခြင်းပေါ့ဗျာအားလုံးကြားပြီးသားပဲသုဒ္ဓနာဘုရင်ကြီးကနေတော့ရှင်ဗျာဒါရှင်ဗျာကိုရှိခိုးတာတတိယကျင့်ရှိခိုးခြင်းပါပဲလူရှိခိုးတာမဟုတ်ဘူးသူ့ဖေကတကူကိုရှိခိုးတာလေဒါပြန်ဖတ်ကြည့်ပေါ့ဘယ်နှချင်းရှိခိုးရဆိုတာပြောလို့ပြီးမှမဟုတ်တော့ဝီတိုရီမဲ့ပြီးမှမဟုတ်အဲ့မျိုးသူကရေအစုံမီးအစုံခန္ဓာကိုယ်တစ်ခုလုံးမှာအဖြူရှိတဲ့နေရာအလုံးကရေထွက်နေတာရေပန်းထွက်နေတာပြီးတော့အညိုရှိတဲ့နေရာအလုံးကမီးထွက်နေတာမလို့ဘူးအဲ့ဒါကတိုင်းကိုနှစ်မျိုးဝင်စားရတာအာဘောကတိုင်းနဲ့တေဇောကတိုင်းတေဇောကတိုင်းဝင်စားမှမီးထွက်တာအာဘောကတိုင်းဝင်စားမှရေထွက်တာတပြိုင်နဲ့ထွက်တာမဟုတ်ဘူးမြင်တာတော့တပြိုင်နဲ့ထွက်မြင်တာတပြိုင်နဲ့ဘလို့မှဖြစ်ဘူးစိတ်တည်နှစ်ခုတပြိုင်နဲ့ဖြစ်လို့မရအောင်အဲကြောင့်ဘုရားရှင်ရဲ့ဉာဏ်မြင်လွန်းတဲ့တို့ရဲ့ဦးဇင်းတို့ဝိထိဖြစ်တဲ့ခါမှာပေါ့နော်ဇောကိုတွေ့ပြတဲ့ထက်မှာ၄ချိန်၅ချိန်ဘုရား၅ချိန်မဖြစ်ဘူး၄ချိန်ပဲဖြစ်တယ်ဉာဏ်လွန်းတာပြန်ဖတ်ကြည့်ပေါ့လေ့လာကြည့်ဘုရား၅ချိန်မဖြစ်ဘူး၄ချိန်ပဲဆိုပါအဲဒါကြောင့်သူကအမြန်ထုတ်လို့ရတာတိတ်ထူးဆန်းတာပဲနော်အဲ့မှာယမကပါရိဟာရမှာတကူဖန်ဆင်းမှုရေမိအစုံစုံစတဲ့အရာတွေကထင်ရှားတယ်တဲ့မြတ်စွာဘုရားရှင်ရဲ့ကိုတော်ပုံတန်တန်နဲ့ထင်ရှားတယ်တဲ့အဲ့ဒီလိုတကူပြပြီးမှပေါခရဝတ္တမို့အခုလေးရှိတယ်ကြာကန်ကြီးဟောကြည့်ဗျာကြည့်ကြနော်ဦးဇင်းတို့ခေါက်ပေါ်မနေတော့သွားတခါခေါ်သွားတိုက်တော့ရောက်ကစားတော့လေနေရမတန့်ဘူးဘာလို့ညောင်းလဲသူတို့ပဲအစားမပြက်အေးမပြက်စားနိုင်တောင်းနိုင်ကြတယ်ဗျအစားပြက်တောက်ပြက်နေရင်လေအိန္ဒိယသွားသိစားနိုင်ကြတာပဲသူတို့ကြည့်ရတယ်လေပင်မတဲ့လူကိုမထင်အောင်ပြုံနဲ့စားရလို့လေဟုတ်ကိုသူတို့ပြောတဲ့မြတ်ဒီကပင်မလို့អော်လိုက်ရတာပြောလိုက်ရတာတကယ်တခါကျအဲ့သူတို့ထိရတာပေါ့နော်ငါလူကြီးလားသူတို့ပဲလူကြီးလားအဲ့ဖိုးကြီးဖွားကြီးကိုလည်းဟောငေါတာမျိုးတော့ပါအကုန်ပေါ်တော့မှာပဲအပကတပါတိဟာရိယတိရောဘာဝတကူတဲ့တကူရှင်မထင်ရှားတဲ့တကူပြန်တိဟာအပကတပါတိဟာရိယပြမှုမှာတကူပြမှုအိဋ္ဌိတာထင်ရှားတယ်တဲ့တကူရှင်ပုဂ္ဂိုလ်အိဋ္ဌိမှာမထင်ရှားပါဘူးတဲ့ဒီတကူနဲ့ပတ်သက်ပြီးတော့ဥပမာပြမယ်ဆိုရင်ပဟမဟာကတောဗြဟ္မနိမတနာသုတ်တွေကထင်ရှားပေါ်လွင်တဲ့သာရကတွေပါပဲတဲ့မဟာကတောစေတသူကျွဲဟာရှင်မဟာကမထေအားလူသားမန်တို့ထက်လွန်ကဲမြင့်မြတ်တဲ့တကုပြတရားကိုဖန်ဆင်းပြသပေးရန်တောင်းပန်လျှောက်ထားတဲ့တွေ့တဲ့
Matimia, Tujua, Chao, Senwema, a water tego, Kinsenbi, Ediboma, Miamiago, Piakintayan, Second Tabi, Chao Lindo, Wemby, the go, Pensenbiari. The go is Sanja, Sida the Jua, Matimiago, Madrid, Mimiabe, Thoba, the Garia Nia Jama, Milliam and Twelabi, Piakinta and Medugoda, Milan Janda, Awogo, Milan Jamu, Mashidago, and also a Duare, the good or Duare, the go Biadugo, Mamia Bude. Pira Biamani Maranado, Tajara Mibude, no, go the Chawa. Biamani Maranado. Yes of Yashia, Bagan Biamago, Chicho Bodwe, Biamabi do Jabi, did the Gurogo, Panseno Mukere. A the Guroja, Bagan Biamane, Predamia, Biamab Baridesa, Biamamia, Mess of Yashi, Adam with Jabi, Miaboda Guro, Matube, Shini, Pianali, Kenyan Pama. Taja will go away Pian say she matine, Mana she do that piano. Diga Manabe. Adam Lee the wishing and Pian Biamam, Piana war. Lu Tim Julie. Lu Suraga, Kanya, Kana, Jenny. Pimasuraga, Kanya or Kana, Nunian. Arane Duro Valoro. Chowdali. Do the Gujile. Uma Jama Kautalida. Jarina Piao. Paya Tinido. Boyo. Arane Piao. Jama Lebido Piale. Piada Majar. In your coma. Can I just come here come meal. Make one again. At that Majar, Penama, Shalom to go. The good or the other, the good years of Shamu, Piani at the Gubo, no? Piaman or did Tame Blue Piani Mamadibu, Poco Maduya, Ara Pimao, Chote, Tautambo, no? Ara Cosa Chawa Mira, no? Piazo the Bogo Naduya, Totogo Tusana, no? Toto can count the Louis Babia. Arilu Mew, Nina the Kema Povioli, Pocket a Piadam, Pukamiada, Totolio, Widabo, no? Tamu Pia Hor and the Atea die. Tea to them out in Barani. Tigoni, oh, the one of Miji Lusani Yali. Shanana Biale. Anana Gizamon. Mama Tigoni Rivalibia. A who of Tigon Boa, and an Apiata and Alabama. We do remember me book with Pinam. Napiata and Alabama. Nothing now go with Jinuma book with Pilama. But go with Jinuma books or Diluebo. No, I don't. I did them, who's in a bow yare. A young Wajiba Digon. See that Loja, the name of you, a young one Digon Wolaja. Nine design, down the pet channel, many material one and the go. Tala meet her no, goes a digger meet her. Nine at the pet chan, Tiro, Godado Lagon. Then the pet chan, Tiro, Pacarado Lagon. Down the pet chan, Tiro, Paparado Lagon. Conge ma walk the kedo. Eri Naya, the Rain Satido, and Machine many bet one and the Google, Pansin, loaded. The go, shame, Pogo hard. Akada Katango, Paraga, Zanti, Wenzame, how the Akada so Hala Hinipima to Dolo Yamao. The Rain Canino to Dolo Meao. Samata Bido, Naya, the Rain Tango, a pot con Akada Pisido, Senjami Brig and Bua made. Bido Paraga Zango to Pan Wenzabi, Erizama Tabido, a pot con Akada Pisido, daytime made. Dilumio daytime light on the Venet. Edi Naya Sada Yadua, Tochin Akada Hinimi Pidare. The need Naya Sada Yadigo, neat material chatted by the one in that board. Daga candidate downly, Naya Lugo Pokwa, jet to Kubo, no? And a goza digger, maybe. The good about David or the Sorana Pushin jet, sure completed as she did. I'm a Tibiga Sula Baya Matia, Sorana chat to a completed it. Tibiga Sula Baya Matiga. Did the go pencil and the Yamad, Agata Katango down when Zandenam Hoba would. Elumio, when Zara, a Jew Mishibu, Agadago Pensino, Agada Katango when Zames, single Pensino, single when Zania Mabo, Mingo Pensini, Mingo Mikana when Zania Mabodo, Pure. The ghetto, Bekatime so when Zabi, Katine Brig and Bubi, Tamapa Shiba, Nine, Jagadani, and Tika, Jadedo to Asrana, Tade, Tabi met. Tam now attention Haniga.
ရှင်းပဲဖရာရဲ့တရားကိုထောက်တာလေအဲ့ဒီခါမှာရဟန်းတွေကပါဠိတော်မှာအာကာသကိုဖန်ဆင်းလို့နေအာကာသကတိုင်းကိုဝင်စားမယ်လို့သာလာတယ်ဟုတ်တယ်လေကတိုင်းရ10ပါးထဲမှာအာကာသကတိုင်းပါတဲ့ဟာယူအမှားလို့ချင်းပထဝီကတိုင်းလေမိလို့ချင်းတေရောလေရေလို့ချင်းအာဘောလေဟာလဟင်းလေးလို့ချင်းအာကာသကတိုင်းလေအရန်လို့မရဘူးလေသူကလည်းသူအဲ့ဒါကိုသူကကိုကားနဲ့လာပြောတော့မှဝိုင်းချေဖြစ်တာဝင်စားမယ်လို့လာတယ်ဒါကြောင့်အာကာသကတိုင်းကိုတော့ဝင်စားတဲ့တယ်လို့ပြန်လဲခြေပါပြီးတော့အောက်ပါပရိသမိတာမဲ့ပါဠိတော်ကိုထောက်ပြကြတယ်ပရိသမိတာမဲ့ပါဠိတော်ဆိုဘုရားဟောပါဠိပေါ့နော်အောက်မှာသုရဏသိမ့်ပြီးရှင်းလင်းခြင်းတယ်တကယ်လို့အဋ္ဌံပြုပြီးသွားနေခိုင်လက်ခုလက်မှာတောင်တက်ပင်အတားစီတခုကိုပေါ်ပေါက်လာမယ်ဆိုရင်တခါထပ်ပြီးတော့အဋ္ဌံပြုတဲ့မပြုတဲ့ကိုကနေတော့အဋ္ဌံသွားတယ်ဆိုပါစို့ဒီပေတရားလောက်နေဖြတ်သွားမယ်ပေါ့ဗျာဒါပေမဲ့တချို့တောင်ရပေတရားလောက်ရှိနေဘယ်လိုလုပ်မလဲအဲ့မဲ့လမ်းမှာခန့်နေဘယ်လိုလုပ်မလဲပေါ့နော်တခါထပ်ပြီးတော့ဒိဋ္ဌံရမှာလားဒိဋ္ဌံဇေယမလိုဘူးလားမေးတာပေါ့နော်မှန်ပါတယ်တဲ့တဖန်ထပ်ပြီးတမပတ်ဝင်စားပြီးဒိဋ္ဌံပြုတာဟာဆရာထံမှာနေသည်ပြင်ယူတာနဲ့တူတယ်တဲ့ဒါပေမဲ့တကုရှင်ပုဂ္ဂိုလ်ကအာကာသဖြစ်စေလို့ဒိဋ္ဌံတာပြီးဖြစ်တဲ့အတွက်အဲ့ဒီနေရာဟင်းလင်းပြင်အာကာသပဲဖြစ်နေမှာပဲတဲ့ဒါဆိုပေါ်လာတာမရှိဘူးလားကြည့်တာဒိဋ္ဌံရဲ့စွမ်းကြောင့်လက်ခုလက်ဂျမ်းမှာဥဒုကြောင့်ဖြစ်တဲ့တစ်ပင်တောင်စတဲ့အတားစီတခုခုပေါ်ထွက်လာတယ်ဆိုတာမရှိဘူးတဲ့အခြားတကုရှင်တူကဖန်ဆင်းမဲ့ဆိုရင်လည်းပဲတဲ့ပထမဖန်ဆင်းမှုကအာကြီးတဲ့အကြောင်းဖြစ်လို့တဲ့နောက်ဖန်ဆင်းသူရဲ့တစ်ပင်တောင်စတဲ့အရာတွေဟာပထမဖန်ဆင်းသူရဲ့လမ်းကြောင်းမှာတွေ့ဖယ်ပြီးတော့အထက်အောက်မှာပဲတည်နေတာပါတဲ့တကုရှင်ကနေပြီးတော့ခီးတခုသွားခြင်းတယ်အာကာသဖြစ်စေဒိဋ္ဌံလိုက်ရင်အဲ့ဒီလမ်းကြောင်းမှာရှိတဲ့မြတ်တောတွေတောင်တွေအလုံးဟာဟာလိုင်းဟင်းနေဖြစ်သွားတယ်တဘာဝကြောင့်လုံးဝတောင်တွေတောတွေဖြစ်လာစရာအကြောင်းမရှိဘူးတဲ့ဒါဆိုရင်ကိုကနေပြီးတော့တကူဖန်ဆင်းပြီးတော့အာကာသတကူနဲ့သွားနေတဲ့ချိန်မှာနောက်ထပ်တကူရှင်တယောက်ကတောင်ဖြစ်စေတောဖြစ်စေလို့ဒိဋ္ဌံမဲ့ဆိုရင်ကောအဲ့ဒီဟာလာဟင်းလေးမှာတောင်ကြီးခံလာတာမရှိဘူးလားတဲ့မရှိနိုင်ပါဘူးတဲ့ပရမဖန်ဆင်းတဲ့တကူတိတာအဓိကနောက်ဖန်ဆင်းတဲ့တကူဟာတကယ်လို့မြန်အဲ့တောင်ကြီးရလေပေ1000လောက်မြင်ပါစေဆိုရင်ခုနကဖန်ဆင်းပြီးသွားနေတဲ့ပုံကိုရဲ့အထက်မှာပဲရှိလိမ့်မယ်တဲ့ပေ1000ဖြစ်ပါစေအောက်မှာပဲရှိနေမယ်သူသွားတဲ့လမ်းကြောင်းမှာတော့မရှိနိုင်ဘူးတဲ့အဲ့ဒါတော့ရှင်းတာဒါလည်းဟုတ်တာပဲလေသွားတဲ့လမ်းကြောင်းမှာရှိနေရင်တိုင်မိနေမှာပေါ့မြေပြင်မှာရေပြင်ကဲ့သို့ပေါ်နိုင်ငုံနိုင်တဲ့တကူဖန်ဆင်းမှုတဲ့မြေပြင်မှာရေပြင်ကဲ့သို့ပေါ်နိုင်အမုဇ္ဇငုံနိုင်နိမုဇ္ဇတကူကိုဖန်ဆင်းလို့တဲ့တကူရှင်ဟာတဲ့အာဘောကတိုင်းကိုပါရကဇန်တိဝင်စားမယ်ဟုတ်တယ်လေအာဘောကတိုင်းလေသူရေလုံငေါ့ရမှာ哦ဇမ္မထားပြီးတော့မြေပြင်ကိုရေဖြစ်စေလို့ဆင်ခြင်ရမယ်တဲ့ပြီးတော့ပါရကဇန်ကိုပြန်ဝင်စားပြီးဇမ္မထားပြီးရေဖြစ်စေလို့ဒိဋ္ဌံရမယ်တဲ့အဲ့ဒီဒိဋ္ဌံစိတ်ပေါ်တာနဲ့တပြိုင်နက်ပိုင်ခြားထားတဲ့မြေပြင်ဟာရေပြင်ဖြစ်တော့တာပါပဲတဲ့အဲ့ဒီရေပြင်မှာငုတ်တာပေါ်တာကိုလုပ်ပြီးတော့တကူပြနိုင်ပါတယ်တဲ့မေးထားတယ်နော်အဲ့ဒါ68ကပြီးတော့ရေချိုးတာရေတောက်တာမျက်နှာတစ်တာသင်္ကန်းလျှော်တာတပိတ်ဆေးတာစတဲ့အလိုရှိရာအလုံးကိုလည်းလုပ်နိုင်ပါတယ်တဲ့စေထောပံပြရည်တင်လဲစတဲ့အရာတွေကိုလည်းပဲအလိုရှိမဲ့ဆိုအလိုရှိတဲ့လောက်ဆင်ခြင်ပြီးတော့ပရိကံပြုတ်ပြီးဒိဋ္ဌံမဲ့ဆိုရင်လည်းဒိဋ္ဌံတဲ့တိုင်ဖြစ်နိုင်ပါတယ်တဲ့အဲ့ဒီစေထောပံစတဲ့အရာတွေကိုခတ်ပြီးအိုးတဲ့ထဲမဲ့ဆိုရင်လည်းပဲစေထောပံပဲဖြစ်နေတာပါပဲတဲ့တကုရှင်ဟာဖန်ဆင်းတဲ့ရေမှာစောဆိုစီခြင်းနဲ့ဆိုရင်စောဆိုတယ်တဲ့စောဆိုမှုမရှိစေခြင်းမှုဆိုရင်စောဆိုမှုမရှိဘဲနဲ့ပကတိ6သွင်းနေပါတယ်တဲ့မြေပြင်ဟာတကုရှင်အတွက်သာရေပြင်ဖြစ်နေတာပါတဲ့အခြားသူတို့အမြင်မှာမြေပြင်ကိုသာမြင်တွေ့နေရတယ်တဲ့တကုဖန်ဆင်းတဲ့ပုံကိုယ်အတွက်ပဲရေပြင်ဖြစ်တာကျန်တဲ့ပုံကမြေပြင်ပဲတဲ့အဲ့ဒီမြေပြင်မှာအခြားသောပုံကိုယ်တွေသွားလာနိုင်တာပါပဲတဲ့ထွန်ရစိုက်ပျိုးလို့မယ်ဆိုရင်လည်းထွန်ရစိုက်ပျိုးနိုင်ပါတယ်တကယ်လို့တကုရှင်ကအခြားပုံကိုယ်တွေကိုပါရေပြင်အဖြစ်မြင်စေလို့မြင်စေခြင်းနဲ့ဆိုရင်လည်းပဲအလိုရှိတဲ့အတိုင်းရေပြင်အဖြစ်မြင်နိုင်ပါတယ်တဲ့ပိုင်ခြားထားတဲ့ကာလကုံဆုံးသွားရင်တော့အိုးကန်စတဲ့အရာမှာရှိတဲ့ရေမှတပါကျန်တဲ့အလုံးဟာရေမရှိတော့ဘူးတဲ့သူကတတ်မှတ်ချက်နဲ့သွားတာအဲကြောင့်တချို့အန်ဒရယ်ကြုံတာပေါ့နော်အငတ်ဘေးကြုံပြီးဆိုရင်ဆရာတော်တွေကဘာလို့ပြည့်နေရှိတယ်ဆိုတော့ကန့်သတ်ချက်နဲ့ယာဝကာလီကမုံမတက်ခင်စလို့ရအောင်ဆိုတော့ထောပတ်တွေဘာတွေ
판생 비라라 짜들라 루간자 아서 몸대 캔서로 몸대 비데나 오토 미피메 예피메 아저 누가 세자로 로야라 보노 비로 예비마 미비마 깼도 သွားနိုင်တဲ့တကူဖန်ဆင်းမှုသူက93ကမိထားနော်ရေပြင်မှာမကြုံမကြပဲမြေပြင်မှာလို့သွားနိုင်တဲ့တကူရှင်ပုဂ္ဂိုလ်ဟာပထဝီကတိုင်းကိုပါရကဇန်တိဝင်စားရမယ်သူကရေမှာဆိုရင်ပြော့နေတဲ့အတွက်မောင်လို့ရတာဒါထို့တူလို့ပေါ့ဗျဇန်မထပြီးပိုင်းခြားထားတဲ့ရေပြင်ကိုအိမြလောက်တော့ရေသည်မြေပြင်ဖြစ်စေလို့ဆင်ခြင်ပြီးပြိကံပြောရမယ်ပြီးတော့ပါရကဇန်ကိုဝင်စားပြီးဇန်မထပြီးတော့မြေပြင်ဖြစ်စေလို့ဒိဋ္ဌာန်ရမယ်ဒိဋ္ဌာန်စိတ်ဖြစ်တာနဲ့တပြိုင်နက်ပိုင်းခြားထားတဲ့ရေပြင်ဟာမြေပြင်ဖြစ်သွားတော့တာပါပဲအဲ့ဒီရေပြင်မှာမကြုံမကြပဲသွားနိုင်လာနေတဲ့တခုကိုပြသနိုင်တာပေါ့တဲ့ထို့ပြင်လိုရှိအရိယာပေါ့အမျိုးမျိုးကိုလည်းပဲလုံနိုင်တယ်ပြီးတော့ရေပြင်မှာဗရမယရွှေတောင်တစ်ပင်စတဲ့အရာတွေကိုလိုရှိမဲ့ဆိုရင်စင်တင်ပြီးတော့ဒိဋ္ဌာန်နဲ့ဒိဋ္ဌာန်တဲ့အတိုင်းဖြစ်ပေါ်နိုင်တာပါပဲတဲ့ရေပြင်ဟာတကုရှင်အတွက်မြေပြင်ဖြစ်နေတာပါအခြားသူအတွက်ရေပြင်ပဲတွေ့နေရမှာပေါ့တဲ့ငါးလေစားတဲ့တရားဝါတွေဟာရေပြင်မှာကုခံသွားလာနိုင်တယ်တကယ်လို့တကုရှင်ကအခြားသူတို့အားလည်းမြေပြင်ဖြစ်တွေ့မြင်စေခြင်းနဲ့ဆိုရင်တော့မြေပြင်ဖြစ်ခြားသူတွေလည်းပဲမြင်နေတာပါပဲတဲ့တကုဖန်ဆင်းထားတဲ့အချိန်ကာလကုန်ဆုံးသွားရင်တော့ရေပြင်ပြန်ဖြစ်သွားတာပါပဲတဲ့တကုတွေကသိအားဩစရာကောင်းတယ်ဗျာတချို့ဆိုရင်လေခန္ဓာကိုယ်မိတာနဲ့တောင်ရရွှေတောင်ဖြစ်တာရှိသေးတယ်တော်ကိုထူဆန်းတာပဲကိုလိုက်လို့မမီတဲ့ဟာတွေပေါ့နော်ဒါကြောင့်မို့စိတ်သာရှင်သောဘုရားဟောတဲ့စိတ်ကိုနိုင်အောင်လုပ်ရတယ်ဒါမဲ့လူကစိတ်ကိုမနိုင်တော့လေရုပ်ကိုပိုင်အောင်ကြိုးစားကြတာဒါမဲ့ရုပ်ကိုပိုင်ဘလောက်ပိုင်ဗျာဥစဉ်ခန္ဓာဆုံးတဲ့ချိန်ဟာရုပ်အလုံးထားခဲ့ရတာပဲစိတ်ကိုသာပိုင်အောင်လုပ်ရတယ်စိတ်ကထားခဲ့စရာမလိုလေပြောမှာရှင်ပြနန္တရားမမြဲဘူးဆိုမှန်တယ်မမြဲဘူးအနန္တတတိအနေနဲ့ကူသွားတာလှဲစကူတယ်လို့ပေါ့ရှစ်ကူသွားတာလေဟိုကတော့ပါမလာဘူးလေဒါပေမဲ့ဘာဖြစ်သွားလဲအကျိုးဆက်အနေနဲ့ဇက်တိုက်ပေးသွားတာ哦အဲကြောင့်အနန္တရမှာပါတယ်မှတ်လားတိတာဘဝင်ဘင်္ဂဆန္ဒဘင်္ဂဝိစဒဟာစုကြည့်ကြတော့ဘာဖြစ်မှာလာမယ်ပြိဿတွေလာအောင်ပါပဲဦးဇင်းတို့တန္တရာလဲတာ2မျိုးရှိတာ哦ရုပ်တန္တရာလဲတာရယ်နံတန္တရာလဲတာရယ်နံမှာလည်းပဲသူကပြိဿတွေဘဝင်ဝိတိစုတိအဲ့ဒီပြိဿတွေဘဝင်ဝိတိစုတိဆိုတော့တခြားမဟုတ်ဘူးအဲနံတရားတွေပဲစုတိကြသွားတာနဲ့ပြိဿတွေတန်းလာတယ်ပြိဿတွေလာပြီဆိုရင်ဘဝင်လာမှာပဲဘဝင်လာရင်ဘာလာမလဲဝိတိစိတ်ဖြစ်စဉ်အဲ့ဒါတွေကတားလို့မရဘူးအဲ့ဒါစိတ်တနိယမသဘောရဖြစ်နေတာအဲ့ဒါကိုပါလေအနန္တရတတိလို့ခေါ်တယ်ကျေစုပြုသွားတယ်အဲ့ကြောင့်ဘယ်တော့မှမရက်ဘူးအဲ့ကြောင့်ကောင်းတာထည့်လိုက်ရင်ကောင်းတာဆက်သွားတယ်မကောင်းတာထည့်လိုက်ရင်မကောင်းတာဆက်သွားတယ်အဲ့ကောင်းတာတစ်ခုမကောင်းတာတစ်ခုမကောင်းတာတစ်ခုမကောင်းတာတစ်ခုဆိုကောင်းတာမကောင်းတာဆက်သွားတယ်အဲ့ဆိုဘာဖြစ်မလဲဒုက္ခရောက်လိုက်ဒုက္ခနဲ့ရလိုက်ဒုက္ခရောက်လိုက်ဒုက္ခနဲ့ရလိုက်အဲ့လိုဖြစ်ကုန်တာပြီးတော့ယောတန္တရာကြတော့သူကတစ်မျိုးကံစိတ်ဥဒုအာဟာရကံကြောင့်ဖြစ်တဲ့ရုပ်စိတ်ကြောင့်ဖြစ်တဲ့ရုပ်ဥဒုကြောင့်ဖြစ်တဲ့ရုပ်အာဟာရကြောင့်ဖြစ်တဲ့ရုပ်အဲ့ဒီကံပေါ်မှာမူတည်ပြီးမှစိတ်ကပြောင်းနေတယ်အဲ့ဒီကံပေါ်မှာမူတည်မှဥဒုကပြောင်းတယ်အဲ့ဒီကံပေါ်မှာမူတည်ပြီးမှအာဟာရကပြောင်းတာဒီကကံပဲစိတ်ဆိုတာကနောက်ထပ်ပေါ်လာတဲ့စိတ်ပြောတာလေသိပြီးသွားပြီဆိုပါစို့လူတယောက်ဟာသိမယ်ဘာနဲ့သိမှလဲဆိုရင်နံနဲ့သိတာပဲနံသိတော့ရုပ်ပါသိတယ်လေအဲ့ဆိုတော့သူကစွတ်တိကြတယ်ရုပ်ကဒီမှာကြံခဲ့ပြီအဲ့ဆိုရင်ကံကြောင့်ဖြစ်တဲ့ရုပ်တွေစိတ်ကြောင့်ဖြစ်တဲ့ရုပ်တွေဥဒုကြောင့်ဖြစ်တဲ့ရုပ်တွေအာဟာရကြောင့်ဖြစ်တဲ့ရုပ်တွေချုပ်သွားတယ်ဒါပေမဲ့ဥဒုကြောင့်ဖြစ်တဲ့ရုပ်ကတော့လုံးဝမချုပ်ဘူးနော်ဒါပေမဲ့ခန္ဓာရပျောက်သွားပြီဒီခန္ဓာပျောက်သွားပြီနောက်တော့ခန္ဓာတစ်ခုပေါ်လာလိမ့်မယ်ဘယ်ပေါ်မှာမူတည်လဲဆိုရင်သူလုပ်ခဲ့တဲ့ကုသိုလ်ကံအကုသိုလ်ကံမှာမူတည်တယ်အဲ့ဆိုသုတိကတော့ကြာသွားပြီသုတိကြာတာမှန်ပြီအဲ့သုတိမကြခင်ဖြစ်တဲ့စိတ်ကိုပြန်ကြည့်ရတယ်ဇောခေါ်တာပေါ့နော်အဲ့ဒီဇောတွေကကံပဲအဲ့ကံကဘာဖြစ်လဲဆိုတာကံကြောင့်ဖြစ်တဲ့ရုပ်ကိုပြန်ဖန်တီးပေးတယ်ဗျာသိထူဆန်းတာဘယ်ချိန်မှာစပြီးဖန်တီးလဲဆိုရင်ပဋိသန္ဓေစိတ်ရဲ့ဥပ္ပကစပြီးဖြစ်စေတာပြီးရောဒီမှာသုတိကြတာနဲ့ဒီမှာပဋိသန္ဓေတောင်မှသူကအသက်3ချက်ရှိတယ်ဥပ္ပတိဘင်အဲ့ဒီအချက်3ချက်ပြည့်စုံမှပဋိသန္ဓေဆိုရယ်စိတ်တစ်လုံးပြည့်တာထီနဲ့ဘင်တောင်မပေါ်သေးဘူးဥပ္ပမှာကြတဲ့ကကံကြောင့်ဖြစ်တဲ့ရုပ်တဲ့တန်းပေါ်တာအဲ့ဆိုဘာပဲပြောကိုကကောင်းတာလေးတော့လုပ်ထားဘူးလိုတာပေါ့ငါသိပြီဘာဖြစ်မှမသိဘူးလာမလုံနဲ့မသိခင်လုပ်ထားတဲ့အတိုင်းသိပြီးရင်ပြန်ပေါ်မှာအဲ့ဒါငါသိပြီဘာဖြစ်မှမသိတာစိတ်ကူးမြင်နဲ့
ကန်ဆိုတာစိတ်ကူးရတာမဟုတ်ဘူးလက်တွေ့လောက်ရတာမျိုးဒါနဲ့လုံးမှာသတ်တာနဲ့လောက်ရတယ်ယုံကြည်မှုနဲ့ဘုရားတရားတန်ခါယန္တနာသုံးပါယုံကြည်နေမရဘူးဘုရားရှိခိုးနေုံနဲ့ကန်ကောင်းလာတာမဟုတ်ဘူးလေဘုရားရှိခိုးနေဒါနလို့မလုပ်ဖြစ်ဘူးသီလမဆောက်တည်ဖြစ်ဘူးလေဒီလိုလေးလောက်ပြီးမလုပ်မှာဦးဇင်းတော်ဘုရားယုံတယ်ဆိုတာကလေရုပ်ဥယုံတာမဟုတ်ဘူးဘုရားဘာလုပ်ခဲ့တာလဲဒါနလုပ်ခဲ့တယ်ဘာတတ်ဖို့လောဘတတ်ဖို့သီလဆောက်တည်ခဲ့တယ်ဒါကဒေါသတတ်ဖို့ဘာဝနာပွားခဲ့တယ်မောဟတတ်ဖို့မိတ်ကဒါပဲလေသူလို့သူတို့ငါလည်းလုံးမဖြစ်ပါအဲ့ဒါဒါနနဲ့လုံးနေရတယ်သီလနဲ့ဆောက်တည်နေရတယ်ဘာဝနာနဲ့ပွားနေရတယ်အဲ့ဒါအလုံးဒီကံပုံညာကရိယာဝတ္ထုနောက်ဘဝတွေမှာပြည်သူတွေဘဝင်ဝိထိစုတိကောင်းအောင်လည်းလုပ်ပေးနိုင်တယ်လို့ကံကြောင့်ဖြစ်တဲ့ရုပ်စိတ်ကြောင့်ဖြစ်တဲ့ရုပ်ဥဒုကြောင့်ဖြစ်တဲ့ရုပ်အာဟာရကြောင့်ဖြစ်တဲ့ရုပ်ကောင်းလုပ်ပေးတယ်ဒါပေမဲ့အခုဦးဇင်းတို့အာဟာရကြောင့်ဖြစ်တဲ့ရုပ်သူများလာမကောင်းဘူးကြည့်ပါလားခန္ဓာကိုပုတုကွာတတလေးနဲ့အဟုတ်ကိုမတူစားလိုက်ကြည့်အောင်ငါ့ဝေရေကြူတာလေငါ့ဝေရေကြူမှတော့ဗာငပိရေပေါ့ငပိရေစားနေရတာလေတက်ခါအဲ့လိုပါတာမဟုတ်ဘူးခက်ခဲရကြည့်ရဲ့ရှင်မြန်စားလို့ကောင်းလိုက်တာကောင်းမှာပေါ့မွေးကလေးကစားလာတာလေတဏှာဆွဲပြီးတော့အဲ့ကြောင့်ဦးဇင်းတို့ခန္ဓာကိုယ်တစ်ခုကောင်းလို့ကိုလိုအပ်တယ်ဟုတ်ပြီနော်အဲ့ဒါပြင်ဖို့ပြောတာပါမပြင်လို့တော့မရဘူးဗျနော်ဘာဖြစ်မှန်းမသိဘူးဆိုတဲ့စကားလာမပြောနဲ့ဘာလုံးမှန်းသိဖို့တော့လိုတယ်ဘာလုံးမှန်းသိရင်ဘာဖြစ်လာမှာပဲနော်အဲ့ကြောင့်မမြင်နိုင်မသိနိုင်ဘူးဆိုတဲ့စကားမပြောခင်လုံးနိုင်တော့လောက်ထားပါခပ်ပေါ်တော့မနေနဲ့ဗျာထူးဆန်းတဲ့ရရအများကြီးမှအများရှိတယ်နော်ဟုတ်ပြီအဲ့ဆိုရင်ရေပြင်မှာမြေပြင်ကဲ့သို့သွားနိုင်တဲ့တကူဖန်ဆင်းမှုသူလည်းမေးဘူးတယ်93อ่ะနော်ပြီးတော့ကောင်းကင်မှာငှက်လို့တင်းမြေခွေထိုင်ပြီးတော့ရွှေရွှာသွားနိုင်တဲ့တကူဖန်ဆင်းမှုတဲ့သူလည်းမေးဘူးတယ်2000ခုနှစ်ပြီးတော့2005နှစ်မေးတယ်ကောင်းကင်မှာအတောင်ရှိတဲ့ငှက်တွေလို့တင်းမြေခွေပြစ်ထိုင်လျက်ရွှေရွှာသွားနိုင်တဲ့တကူစွမ်းကိုပြသလို့တဲ့တကူရှင်ဟာပထဝီကတိုင်းကိုပါရကဇံဝင်စားမယ်အဲ့ဒါမှထိုင်လို့ရမှာ哦အဲ့ဒီဇံမှာထားပြီးတော့တင်းမြေခွေနဲ့ထိုင်ပြီးရွှေရှာသွားလို့ရင်တင်းမြေခွေပမာဏအရက်ကိုပိုင်းခြားပြီးတော့လဲလျောင်းနေတဲ့အနေထားသွားခြင်းလဲဆိုရင်လဲလျောင်းရညောင်ဆောင်ပမာဏရက်ကိုပိုင်းခြားပြီးတော့ဆင်ခြင်ပြီးပြိကံပြုရမယ်ပြီးတော့ပါရကဇံကိုပြန်ဝင်စားပြီးအဲ့ဒီဇံမှာထားပြီးပိုင်းခြားထားတဲ့အရက်ကိုမြေပြင်ဖြစ်စေလို့ဒိဋ္ဌာန်ရမယ်အဲ့ဒီဒိဋ္ဌာန်စိတ်ဖြစ်တာနဲ့တပြိုင်တည်းတဲ့မြေသားအတိဖြစ်သွားတော့တာပါပဲတဲ့ဒီတကိုးမှာဒေပါစခုရတဲ့ဘုံတဲ့ပြန်တဲ့ခါမှာပေါ့နော်ဘာရတဲ့လဲဆိုကြည့်အောင်အဲ့ဒီတကိုးနဲ့ကောင်းကင်မှာရွှေရွှာသွားနေတဲ့တကိုးရှင်ပုဂ္ဂိုလ်ဟာတဲ့ဒေပါစခုကိုရရှိထားရမယ်တဲ့ဘာဖြစ်လို့ဆိုတော့လန့်ကူလအကြမှာဥဒုကြောင့်ဖြစ်တဲ့တောင်သစ်ပင်တွေရုတ်တရက်ပေါ်ပေါက်လာခဲ့မဲ့ဆိုရင်ငကားကလုံစတဲ့ပုဂ္ဂိုလ်တွေကမနာလိုတဲ့အတွက်ဖန်ဆင်းဟန်တာထားတဲ့အန္တရာယ်မျိုးကြာရောက်လာခဲ့ရင်မြင်ဖို့လိုအပ်တယ်တဲ့ပြီးတော့သင်တော်ရနေရာမှာဆင်းသက်ဖို့အတွက်လည်းပဲဒီပါစကုကိုရရှိထားသင့်ပါတယ်တဲ့ဘာဖြစ်လို့ဆိုတော့တကုရှင်ကသက်ဆင်းရမသင့်တော်တဲ့ရေချိုးစိတ်ရွာတကောဝစသည်မှာဆင်းသက်မိမယ်ဆိုရင်လူများတွေးမြင်နိုင်ပြီးကောင်းကင်ခီးနဲ့ကြွနေတဲ့ယဟန်ဖြစ်ကြောင်းသိရှိသွားပြီးအုပ်အော်တောင်းနေဖြစ်နိုင်တယ်အခန့်ကြည့်ဘုရားကအထင်ကြီးတာလုံးဝမလုပ်ခိုင်းဘူးလုံးဝမလုပ်ခိုင်းဘူးအဲကြောင့်ဒေပါစုနဲ့ကြည့်ထားတွေးကြရဆင်းလို့မရဘူးလေနောက်မှတွေးကြရမဆင်းဘူးလေငွေရှိတဲ့နေရာပဲဆင်းတာအဲ့ဒါလည်းသိထားအောင်ဘယ်နဲ့ပြောင်းမတော့ဆင်းလို့မရပဲနဲ့ကိုကလုံးလို့မရဘူးသူကလည်းသူနော်အခုလည်းဒီတိုင်းပဲငါတော့ဘာဖြစ်လဲဆင်းရဲဆင်းဒုက္ခပဲတချို့အညာရွာရှိတယ်ဦးဇင်းတို့သွားလေတော့လေဦးဇင်းတို့ကတော့အောက်သားဆိုတော့ဘာပဲပြောရေတွင်းနဲ့ရေချိုးတွေရှိတယ်ရေငန်းနဲ့ရေချိုးတွေရှိတယ်အဲ့ဒါနဲ့အသက်18လောက်ပေါ့နော်သွားလဲဘူးတော့အန်ကြရောရေချိုးစမယ်ဆိုသွားချိုးမှာပေါ့ပင်မနေပြီလေချိုးချင်တာပေါ့ဘယ်ဟုတ်မလဲသူကမြောင်းခေါ်မှာပေါ့နော်ဦးဇင်းတို့တော့မြောင်းကိုခေါ်တာပဲသူက10ရဲနေလှော့လိုက်တဲ့မြောင်းထဲမှာလေကူးနေရတာမလေးအဲ့ဒါလွတ်တဲ့နေရာတော့ကူးမယ်ပေါ့ကိုကအားပါပဲအမလေးကိုတယောက်တည်းပေါ့ဘယ်ဟုတ်မလဲအပေါ်ကရှော်နေရတာမလေး
ai lo nearမျိုးမှာသွားဆင်းမြင်ဘယ်လိုတော့မလဲမသိနိုင်ဘူးလေရှောင်လို့တော့မရဘူးဗျာအဲ့ဒါချိုးလာတာတတိတင်တာရှောင်လို့မရဘူးအညာဒေသမှာကြုံခဲ့တဲ့ပြဿနာတော်သေးတာပေါ့ထမင်းရေချနေဆိုကိစ္စမရှိဘူးလေမမြင်နိုင်ဘူးအဲ့ဒါကြိုတင်ကြည့်ထားရတယ်တနည်းအားဆင်းမယ်ကြိုတင်မကြည့်ဘဲနဲ့ကြားရင်နေရာကြားဆိုရင်ဆန်လျှော်သွားနိုင်မယ်အဲ့ကြောင့်ဒေဝစကုအပင်ကြီးရကိုရတာတင်တယ်ဒါဆိုရင်အပင်ကြီး6ပါးရမှကိုဆင်ပြေမှာကိုကတော့မဖြစ်ဘူးဟုတ်ပြီနော်ပြီးတော့ဇံမလျှောဆိုရင်တော့မှာတဲ့ဟာတကူရှင်ပဲနောက်ကလည်းကြမှာအဲ့ဆိုရင်တပိတ်လေးပါပြီးတော့ဆုံးခံကြွနေတဲ့ရဟန္တာတွေထမင်းကမှာလူတွေရဲ့အတွေ့အထဲမှာလေပြန်နိုင်မှထင်ကြည့်တာလက်ရှိခိုးတွေလက်ဓာတ်တွေအမြဲတမ်းပြန်နေရပဲပြန်တာရှိခိုးကမပြောတာမဟုတ်ဘူးကျင်းတာရှိခိုးကပြောတာဗျာဒါပေမဲ့လူတွေကမရဘူးနော်ကျင်းတာကိုမကြည့်ဘူးပြန်တာကိုကြည့်တာထိုင်ရှိခိုးနေကိုတော့တိတ်ရှိခိုးစရာမရှိပါဘူးလင်းတွေအမြဲတမ်းပြန်နော်ဘုရားရှင်းရှင်းလေးပဲအထင်ကြီးခြင်းရင်သာသနာမကိုးဝယ်နဲ့ဘာဖြစ်လို့ဆိုတော့အထင်ကြီးတတ်တဲ့မာနကိုတောင်မှသာသနာတတ်ပြစ်တာလေဒါပေမဲ့ထင်ကြီးခြင်းတော့သာသနာကိုးကွယ်စရာအကြောင်းမရှိဘူးသိပ္ပံတော့ကိုးကွယ်သိပ္ပံသိထင်ကြီးစရာကောင်းတယ်ဟာဒါပေမဲ့တကယ်ကျင့်တဲ့သိပ္ပံထက်ပိုပြီးထင်ကြီးစရာသာသနာမှာရှိနေတယ်ဟုတ်ပြီနော်အဲ့ဒါသာသနာကိုထင်ကြီးခြင်းတဲ့စိတ်တစ်ခုနဲ့တော့မကိုးကွယ်ပါနဲ့နော်ဒါကြောင့်မို့တဲ့မဆင်းသက်တဲ့နေရာတွေကိုရှောင်ကျဉ်နိုင်ဖို့ဆင်းသက်တဲ့နေရာတွေကိုမြင်တွေ့နိုင်ဖို့အတွက်ဒိဗ္ဗစကုကိုရထားတဲ့လို့ပြောတာပေါ့တဲ့အဲ့ဒါကောင်းကင်မှာပြန်ဖို့ဆိုရင်တော့တေးကြတယ်ဗျာအန်ဒရယ်ရှောင်ဖို့ရယ်ပြီးတော့လူတွေအထင်ကြီးမှုမရှိဖို့ရယ်နေရာရွေ့ဖို့တဲ့ဒိဗ္ဗစကုအပင်ကြီးလိုတယ်တဲ့မိထားတာနော်2000ရယ်2500ရယ်မိထားတယ်နော်တောင်တစ်ပင်စားတဲ့အရာတွေကိုတွေးမြင်ရှောင်ကွင်းပုံတဲ့တကယ်လို့တဲ့တောင်တစ်ပင်စားတဲ့အရာတွေကိုတွေးမြင်တဲ့အတွက်ရှောင်ကွင်းခြင်းတယ်ဆိုရင်တော့ပါရဂဇံကိုဝင်စားပြီးအဲ့ဒီဇံမှာထကအာကာသဟင်းလင်းပြင်ဖြစ်လို့တဲ့လို့ပရိကံပြုကဇံဝင်စားပြီးဟင်းလင်းပြင်ဖြစ်စေတည်းလို့အဓိဋ္ဌာန်ရမယ်တဲ့အဲ့ဒီခါအဓိဋ္ဌာန်စိတ်နဲ့အတူဟင်းလင်းပြင်အရက်ဟာတပြိုင်နက်ဖြစ်ပေါ်လာတယ်တဲ့အဲ့ဒီဟင်းလင်းပြင်အာကာသအရက်နဲ့တောင်တစ်ပင်စားတဲ့အရာတွေကိုဖောက်ထွင်းပြီးတော့ကြွသွားနိုင်ပါတယ်တဲ့ဒီနေရာမှာတိပိဋကသုလဘေယမထေရသောရဏချက်ကိုယဟန်တော်တို့ကတိရောကုတ္တတကူစသည်တို့၌ဆိုကြတဲ့အတိုင်းပြန်လဲပြီးခြေပါတယ်အာကာသကတိုင်းလိုတယ်သူကအာကာသကတိုင်းလိုသူပြောတာဟိုခုနပြောခဲ့တယ်လေအခုလိုပြီလေကောင်းရံပြန်နေနဲ့ချော်ချက်ပြီးတောင်းပေါ်လာဘယ်လိုလုပ်မလဲအဲ့ဆိုအာကာသကတိုင်းပြန်ဝင်စားဟာတော်မြန်တာပဲကောင်းကင်မှာပြန်နေနဲ့ဇံဝင်စားပြီးတော့ဘာဖြစ်လဲဖောက်ထွက်သွားပြီးမှတခါနောက်ထပ်အပင်ကြီးနဲ့ပြန်သွားအိုးတော်မလို့ပဲနောက်ထပ်လာအောင်မယ်လာနေတွေကိုကင်သုံးသက်တာလက်ကိုရှေးလောက်တာတခါမှတော့မတွေ့ဘူးပါမဘူးပါနဲ့နောက်ထပ်တစ်ချိန်ပြန်မှသေးတယ်တကူတွေအများကြီးပဲနော်တကူတွေအများကြီးပဲဒါသနာကိုကိုးကွယ်တဲ့ပုံကိုယ်တွေကျင့်သုံးရင်ရနိုင်တဲ့အကျင့်ကိုပြတာနော်သူများအထင်ကြီးပြီးတော့ငေးနေဖို့အတွက်ဘုရားမဟောဘူးဗျကိုယ်နဲ့ကျင့်သုံးပြီးရနိုင်ဖို့အတွက်ဘုရားဟောခဲ့တာဒီလိုကျင့်ရင်ဒီလိုရတဲ့ပုံကိုယ်တွေဒီလိုရှိခဲ့တယ်မင်းကျင့်တယ်မင်းရမယ်အဲ့လိုပြောတာဘုရားရဲ့သာသနာရှင်းတယ်ဗျအတ္တယတနောနာထောကိုလုံးမကိုရမှာသိကြတာပေါ့ကိုကဘိုက်စားနေတာသူများစားပြီးလို့ဘယ်ဝမလဲတကယ်ရင်ငါဘိုက်စားလိုက်တာငါစားမင်းစားလိုက်ဟဲ့မှာပေါ့ဒီတိုင်းပဲအကျင့်တယ်ကိုလိုချင်ကိုလုံးရမယ်ဒါပေမဲ့လုံးရင်ရပါမလားဆိုတာမျိုးလူတွေကတွေးတတ်တယ်ဗုဒ္ဓဝါဒရဲ့အဓိကခြေခံတတ်တာပဲလုံးရင်ရမယ်ပြောမှာပေါ့ရှင်မြအခုလို့ခုရမှာလားချင်းပတ်မယ်အဲ့လိုတော့မရဘူးအခုလို့ခုကျွမ်းကျင်တယ်လို့လောကမှာရှိကုန်မရှိဘူးလုံးရင်နဲ့ကျွမ်းကျင်သွားတာပါမီဆိုတာလည်းဒီတိုင်းပဲအခုလို့ခုပြည့်တာမဟုတ်ဘူးလုံးရင်နဲ့ပြည့်လာမှာပေါ့ဘယ်နဲ့ဗျာဒီနေ့စာအတတ်သင်ခြင်းတယ်ဘယ်အကြောင်းတွေ့ဘူးလို့တော့ခုနှစ်ရက်တက်သင်တဲ့အကြောင်းရှိတယ်တလတက်သင်တဲ့အကြောင်းရှိတယ်ခုနှစ်တက်သင်တယ်ဆိုတာလုံးဝမတက်တဲ့လို့သင်တာမှမဟုတ်ပဲနဲ့ဒီတိုင်းပဲအခုခုနှစ်ရက်ရဟန္တာဖြစ်တယ်လို့ရှိလို့လေရှင်ပြတို့ရဟန္တာအမြန်ဆုံးဖြစ်အောင်အားထုတ်မဲ့ပုဂ္ဂိုလ်သားလှူခံပါဗျာလို့ရှောက်တဲ့နေရာမှာကြည့်ပါလား3လ2လ1လ
တလားမှာတော့မှရဲကိုရှော့ရှော့နဲ့တလှမ်းတီရောက်လာတာလေပြောတဲ့ပုဂ္ဂိုလ်ရှိတာပေါ့ကိုယ်ကသာမစွမ်းတာဘာဖြစ်လို့ပြောနိုင်တာလဲကျင့်ထားလို့ပြောနိုင်တာအဲကြောင့်ဗုဒ္ဓဝါဒတော့ဗျာယုံကြည်မှုကိုဥတည်တာမှန်ပေမဲ့ကျင့်သုံးမှုမှာဆုံးသတ်ရတယ်ဗျယုံကြည်မှုနဲ့ဆုံးသတ်လို့မရဘူးလူတွေကလေဖရာတရားတန်ခါယုံတယ်ရက်သွားတယ်ဖရာတရားတန်ခါလို့ဖြစ်အောင်ကျင့်မယ်လို့မပါဘူးမရဘူးဗုဒ္ဓဝါဒသည်ယုံကြည်မှုနဲ့စတယ်ကျင့်သုံးမှုနဲ့ဆုံးတယ်အလယ်မှာကြတော့ဝိရိယနဲ့တတိကာထားတယ်အဲ့ဒါမှအောင်မြင်မှာပေါ့ဘယ်နဲ့ကြမ်းကြမ်းဖန်ဖန်အဲ့ကြောင့်ဗုဒ္ဓဝါဒကိုးကွယ်တာလွယ်တဲ့အောင်ရှိပေမဲ့ခက်တယ်ဗျာမလွယ်ဘူးဘာဖြစ်လို့လူတွေမှာလေဌိနာကိလေသာရှိတဲ့အတွက်လိုတော့လိုချင်တယ်လောက်တော့မလောက်ချင်ဘူးဒါထုံးစံပဲကိလေသာ7ပါးမှာဌိနာပါတာဟုတ်ဗျနေဝရဏမှာလည်းသူကပါသေးတယ်ဗျဌိနာမိဋ္ဌာနေဝရဏတဲ့မိဋ္ဌာမှာပါလာတာနေဝရဏကြတော့နေဝရဏရဲ့ထုံးစံကသိတဲ့တိုင်းပဲဗျဇန်ရဲ့ဝိပဿနာရဲ့မဲဉဏ်ရဲ့ဖြစ်လာမှာဆိုလို့တားမြစ်တဲ့ထက်မှာသူပါတယ်အဲကြောင့်နေဝရဏပြောကိလေသာပြောဦးဇင်းတို့အကုန်အခန့်ရှိတဲ့အတွက်ရတော့ရခြင်းတယ်လောက်တော့မလောက်ချင်ဘူးဒါပေမဲ့မလောက်ရင်မရဘူးဆိုတာရှုံထားလိုက်မလောက်ဘဲနဲ့မရဘူးဒါပေမဲ့တခုတော့ရှိတယ်မခေါ်ဘဲနဲ့လာတော့သေမင်းပဲရှိတယ်သေအောင်လုံးเสียမလို့ပဲနဲ့သေမှာဗျအဲ့ဒါတော့သေကြတယ်ဘာဖြစ်လို့လဲကံကိုကသေအောင်လှုပ်ထားတဲ့ကံဖြစ်နေလို့အဲကြောင့်စိတ်တောက်เสียမလို့ဘူးတောင်ပေါ်ကခုံချเสียမလို့ဘူးဓာတ်နဲ့လှီးเสียမလို့ဘူးသူများမြောက်တဲ့နဲ့သွားမမြောက်နဲ့နော်ဓာတ်နဲ့လှီးပြီးတော့ရဟန္တာဖြစ်တယ်ကိုကတော့ဓာတ်နဲ့လှီးပြီးငရဲချသွားမှာတုတ်တန်နေရှိတယ်ဟုတ်ဂေါဒီကမထေကိုကြည့်ပြီးတော့လေအမလီသူတို့တောင်မှ level လှီးပြီးတော့ရဟန္တာဖြစ်သေးတာပဲကိုလောက်ကျန်တဲ့ပုဂ္ဂိုလ်ရဟန္တာဖြစ်တယ်လို့သွားမထင်နဲ့နော်အရာရတဲ့မတူဘူးနော်ဒါပေမဲ့တေချာတာတော့ဥစ္စာကိုလှုပ်เสียမလို့ပဲနဲ့ရတာတော့မွေးရရဲ့အိုးရရဲ့နာရရဲ့သေရရဲ့အဲ့ဒါကမမွေးအောင်မအိုးအောင်မနာအောင်မသိအောင်လုပ်ရမှာလုံးเสียမလို့ပဲနဲ့ရနေလို့လွတ်အောင်လုပ်ရတာဒါပဲဘုရားဝါဒတော့ကြိုက်တယ်ဗျာကိုယ့်ရဲ့ခြေတော်ပေါ်မှာရက်တည်ရတဲ့ဘဝဖြတ်သန်းခိုင်းတာဘုရားဝါဒပဲဘယ်သူမှမှီးစရာမလိုဘူးเนาะအဲကြောင့်ကျင့်ကြပါကြိုးစားကြပါလုပ်ရင်ရတယ်ဆိုတာဖြုံထားလိုက်ပါသူ့လိုဖြစ်ပါမလားလို့မတွေးနဲ့သူ့လိုငါလုံးမယ်လို့သာတွေးလိုက်သူဖြစ်သွားတာသူကြိုးစားလို့ဖြစ်သွားတာကိုယ်လည်းသူ့လိုကြိုးစားရင်ဖြစ်မယ်ဆိုတာယုံပြီးတော့ကျင့်ကြံကြုတ်ကိုအားထုတ်ကြည့်လိုက်ပါသူ့လိုဖြစ်ပါလိမ့်မယ်ဒါပေမဲ့အချိန်တစ်ခုတော့စောင့်ဖျားဖြစ်ခြင်းရင်ဖျားလောက်ခဲ့တဲ့အတိုင်းလိုက်လို့ပေါ့ပိစိကဗုဒ္ဓဖြစ်ခြင်းပိစိကဗုဒ္ဓလောက်တဲ့အတိုင်းလိုက်လို့ပေါ့ဧကတာဝကဖြစ်ခြင်းဧကတာဝကလောက်တဲ့အတိုင်းလိုက်လို့လေမဟာတာဝကဖြစ်ခြင်းမဟာတာဝကလောက်တဲ့အတိုင်းလောက်ပဂတိတာဝကဖြစ်ခြင်းပဂတိတာဝကလောက်တဲ့အတိုင်းလောက်သောတာပန်ဖြစ်ခြင်းသောတာပန်ဖြစ်တဲ့အတိုင်းလောက်ချမ်းသာခြင်းချမ်းသာတဲ့ပုဂ္ဂိုလ်လို့လေသူကစက်တိုင်းချက်တယ်စက်တိုင်းစညင်စက်တိုင်းချက်တယ်ငါစက်တိုင်းစညင်ဘာလို့မှာစက်တိုင်းချက်ပေါ့ရှင်းလေးဗုဒ္ဓဝါဒနော်အဲကြောင့်ကျင့်ကြံကြုတ်ကိုအားထုတ်ကြပါနော်အဲကြောင့်တရားချေခင်သူတော်စင်များမိမိတို့ခန္ဓာလည်းရရှိနေတဲ့ကာလသာသနာနဲ့လည်းတွေးကြုံနေတဲ့ကာလမှာမောရမနာရမတရားဖြစ်တဲ့နိဗ္ဗာန်ကိုရအောင်ကျင့်ကြံကြုတ်ကိုအားထုတ်ကြပြီးတော့မောရမနာရမတရားဖြစ်တဲ့နိဗ္ဗာန်ကိုလျင်မြန်စွာမြဲမှောက်ပြုနိုင်သောသူတော်ကောင်းများဖြည့်ကြပါစေကုန်သတည်းဗုဒ္ဓသာသနာစီရံဒိဋ္ဌတုဗုဒ္ဓသာသနာစီရံဒိဋ္ဌတုဗုဒ္ဓသာသနာစီရံဒိဋ္ဌတုသာဓုသာဓုသာဓု
သင်္นานသူသင်္นานသားများအားလုံးကိုယ်ချမ်းသာစိတ်ချမ်းသာကြပါစေ